နမောတတသုံးညရွတ်ဆိုကြရအောင်နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတာဒီနေ့သာသနာတော်သက္ကရေ2549ခုနှစ်ကောဇာသက္ကရေ1365ခုနှစ်တပေါင်းလာဇန်4ရက်နေ့ရန်ကုန်တိုင်းရေပြည်သာမြို့နယ်ချောင်းမြင့်ဆောင်14ရက်ကွယ်တန်ကူပန်းကျန်ကြီးတွင်မှတည်ရှိတဲ့အောင်တိရိမင်္ဂလာဓမ္မယုံကြည်တွင်၌ကျင်းပပြုလိုပါသောဓမ္မဘူဇာသဘင်၌ဟောကြားအပ်သည့်ပြုံးပေမဲ့ဒီအမည်ရှိသောတရားတော်နောက်တနည်းမှတ်ခြင်းနဲ့ဆိုရင်တော့ဝေဒနာတူတော်လဲသေးတာမတူလို့လဲမှတ်နိုင်ပါတယ်အဲ့ဒီတရားတော်ကြီးဟောကြားနာကြတော့မယ်ဆိုတော့လူကြီးလူငယ်လူရွယ်အရွယ်သုံးပါးလုံးအတွက်အရေးကြီးသိတဲ့အချိန်နဲ့ပတ်သက်ပြီးအတွေးခေါ်လေးတစ်ခုကိုဦးစွာလက်ဆောင်ပေးလိုပါတယ်အင်မတန်မှအရေးကြီးလို့သိချာနားထောင်ကြသေးလို့တဲ့အဲ့ဒါကဘာလဲဆိုတော့လူသားအများစုတို့ဟာအသက်ကိုအင်မတန်မှတန်ဖိုးထားကြပါတယ်အသက်ကိုတန်ဖိုးမထားတဲ့ပုဂ္ဂိုလ်တယောက်မှမရှိပါဘူးဘလောက်ဒီတန်ဖိုးထားကြတယ်လဲဆိုရင်အသက်သာမသေးတော့ဘူးဆိုရင်လေခန္ဓာကိုယ်ခြေလက်တွေနဲ့အဖြတ်အတောက်ခံနိုင်တယ်ဥစ္စာစည်းတွေနေလေရှိသည်မြအကုန်ခံနိုင်ပါတယ်အသက်သာမသေးပါစေနဲ့။ဘာဖြစ်လို့လဲဆိုတော့ဥစ္စာစည်းစိမ်ကိုလည်းအင်္ကာထက်အသက်ကိုပို့ပြီးတော့တန်ဖိုးထားမြန်နိုးလွန်းလို့ပဲဖြစ်ပါတယ်။သို့တော့အသက်ကိုတန်ဖိုးထားသလောက်အချိန်ကြတော့တန်ဖိုးမထားတဲ့ပုဂ္ဂိုလ်တွေကများနေတယ်။အချိန်ကိုနီးမျိုးစုံနဲ့သုံးဖြုံပြစ်ကြတယ်။တကယ်တော့စက္ကန့်တွေမိနစ်တွေနာရီတွေနေ့တွေရက်တွေလတွေနှစ်တွေဒီအချိန်တွေပေါင်းထားတာကိုအသက်လို့ခေါ်တာဒီတော့အချိန်ဆိုတာအသက်အသက်ဆိုတာအချိန်ပဲဒါကြောင့်မိမိရဲ့အသက်ကိုတန်ဖိုးထားတယ်ဆိုရင်အချိန်ကိုတန်ဖိုးထားပါအချိန်ကိုတန်ဖိုးထားတော့မယ်ဆိုရင်မိမိကိုမိမိအဲ့ချိန်မှတပါကြံတဲ့အချိန်မှမကြာခဏမေးခွန်းထုတ်ပေးပါအခုချိန်မှငါ့အတွက်ကုသိုလ်ရနေသလားသို့မဟုတ်ဥစ္စာရနေသလားသို့မဟုတ်ပညာဘုဒ္ဓရနေသလားမေးကြည့်လိုက်ပါဒီသုံးမျိုးတစ်မျိုးမှမရဘဲနဲ့အလကားဖြုံးပြီဆိုရင်မှတ်လိုက်အဲ့ဒါအချိန်ကိုဖြုံးပြနေတာအချိန်ကိုဖြုံးတာဒီမိမိရဲ့အသက်တွေကိုဖြုံးပြနေတာလို့မှတ်လိုက်ကြကြမှာယောဂီတို့ဒါကြောင့်မိမိရဲ့အသက်ကိုတန်ဖိုးထားတယ်ဆိုရင်အချိန်ကိုတန်ဖိုးထားပါအချိန်မှန်သမျှတစ်ခုမှအလကားမဖြစ်ပါစေနဲ့ကိုကိုဦးဇင်းတို့ဇာတင်နာဝါကအခုအသက်40ရွယ်တိုင်အောင်တစ်ချိန်မှအလကားအဖြစ်မခံပါဘူးဒါကိုယောဂီတို့လည်းရစေခြင်းနဲ့ဒါဆိုရင်ဒီနေ့ပြုံးနေမဲ့တွေတရားကိုအချိန်တန်ဖိုးလေးနဲ့ဖွင့်လှစ်ပြီးတော့စကျင်တာကဝိပဿနာတရားကိုဘာကြောင့်ပွားများအာထုပ်တင့်တယ်လဲဆိုတော့မေခွန်းလေးကနေစကြရအောင်မြတ်တော်ရှင်ဗုဒ္ဓဘာသာများဟာဒါနသီလတမထဆိုတဲ့လောကီကုသိုလ်များကတော့ရိုးစရာမလိုအောင်ကိုပဲကြိုးစားကြပါတယ်သို့တော့ဝိပဿနာတရားနာကြအာထုပ်မှုကြတော့အင်မတန်မှအားနေကြတယ်အဲ့လိုအားနေတဲ့ပုဂ္ဂိုလ်များအတွေ့မနေ့ကဒီကြိမ်ဟောတော့မှပါခဲ့တဲ့အတွေ့အခေါ်လေးထပ်ပြောချင်ပါတယ်အတွေ့အခေါ်ပညာကြီးမားတဲ့ပုဂ္ဂိုလ်ဆိုတာသူများအမားကိုကြည့်ပြီးတော့ကိုယ်အမားမဖြစ်အောင်သင်္ကန်းစာယူတတ်ရတယ်အတွေ့အခေါ်ပညာနေတဲ့ပုဂ္ဂိုလ်များကြတော့သူများအမားကြည့်ပြီးတော့ကိုယ်မမအောင်သင်္ကန်းစာမယူတတ်ဘူးကိုယ်ကိုယ်တိုင်မမပဲသင်္ကန်းစာယူတတ်တယ်အတွေ့အခေါ်လုံးဝမရှိတဲ့ပုဂ္ဂိုလ်ကြတော့
ကိုယ်ကိုယ်တိုင်မှားတာတောင်မှသင်္ကန်းစာမယူတတ်ဘူးအဲ့တော့ဝိပဿနာတရားကိုဟောကြနာကြမယ်ဆိုတော့ယောဂီများဒီကအဓိကကတော့ဝေဒနာရှုဘက်ကိုပြမှာဖြစ်ပါတယ်ပြီးတော့ဝေဒနာရှုဘက်ပြခင်ဒီကသေခြင်းရဲ့ဆင်းရဲမှုကိုပြောမှာဆိုတော့သေခြင်းနဲ့အတူတူအိုခြင်းနာခြင်းဆင်းရဲသုံးမျိုးလုံးကိုပါသဘောပေါက်အောင်ပြောပြပါမယ်လောကမှာအဆင်းရဲဆုံးအရာဟာဘာလဲလို့မေးခွန်းထုတ်ရင်သေခြင်းလို့ထွက်ပါတယ်သေတာဟာလောကမှာအဆင်းရဲဆုံးမှာယောဂီတို့ဘုရားကမရဏတော်ဩဒရိဒုက္ခနာမနတ္ထိမရဏတော်သေရခြင်းထက်ဩဒရိပိုလွန်သောဒုက္ခနာမဆင်းရဲမည်သည့်နတ္ထိမရှိခြေသားရှင်သမီးတို့သေရခြင်းတဲ့ဆင်းရဲတဲ့အရာလောကမှာမရှိဘူးသေးရတာဟာအဆင်းရဲဆုံးသေးရတာဟာဘာအဖြစ်ဆုံးလဲအဆင်းရဲဆုံးအောင်လေးစိုက်ကြည့်တချို့ယောဂီတို့သေကံနေမှာလေအိုးတခါတည်းငယ်ကြီးလို့ခေါ်တဲ့မဲနဲ့နေတဲ့စီးပိုင်းနေတဲ့မစင်နေဘာသာပေါက်ကနေထွက်မကြဘူးလားထွက်ကြတယ်အဲ့ဒါဦးစင်းနှမလေးတို့ဦးစင်းအဖေဆုံးတော့ကသူကလည်းအနိကဆိုတော့ပြောပြရဲဦးစင်းရဲ့တဲ့အဲ့ဒီငယ်ကြီးတွေကစီးပိုင်နေတာတဲ့အဲ့ဒီငယ်ကြီးတွေပေးသွားအဲ့ဒီဝက်ဟာနှုတ်ပြရတာချော်လို့မရတော့အဲ့ဒါယောဂီတို့မှတ်တာပေးရတာဟာပြင်းထန်လုံးအာကြီးလို့မခံမရနဲ့လို့ငယ်ကြီးတွေထွက်ကြသွားတာဒီတော့ပေးရတဲ့ဆင်းရဲဟာယောဂီတို့မဆင်းရဲဘူးလားဆင်းရဲပါဗျာအင်မတန်ဆင်းရဲတာနော်ယောဂီတို့အင်မတန်ဆင်းရဲတာဒါကြောင့်မြတ်စွာဘုရားက30ဘုံဘယ်ဘဝမှမလိုချင်ကြနဲ့ပေးရတဲ့ဆင်းရဲဟာ30ဘုံလုံးမှမရှိဘူးလားဒါကြောင့်32ဘုံကိုတစ္ဆာနဲ့ခွဲတော့ဒုက္ခတစ္ဆာဘာတစ္ဆာဒုက္ခတစ္ဆာဆင်းရဲတယ်တဲ့အဲ့ဒီသေတဲ့ဒုက္ခရှိလို့ဆင်းရဲတယ်လို့ပြောတာဒါကြောင့်နတ်သေးလည်းမချိမဆန့်ပဲဗြဟ္မာသေးလည်းမချိမဆန့်ပဲလူသေးလည်းမချိမဆန့်ကြည့်ပဲလို့မှတ်ထားချမ်းချမ်းသာသာသေရတဲ့ဘုံလို့ရှိရဲ့ရှိပါဘူးဗျာအဲ့ဒါသိတာဘယ်ဘုံမှမလိုချင်တဲ့ခန္ဓာရှိတာနဲ့ဆင်းရဲရှိပြီးသေခြင်းရှိပြီဒါကြောင့်ခန္ဓာမရှိသောယုံနာမရှိသောနိဗ္ဗာန်ချမ်းသာကိုသာဆုတောင်းထားကြလို့တိုက်တွန်းခြင်း ਨੇ ဒီတော့အဲ့ဒီသေခြင်းဆင်းရဲတာရုပ်တရားနဲ့သဘောပေါက်လာပြီးတော့မှပုံစံတွေပြပါနောက်ပဋိသင်္ဍေနေတဲ့ဆင်းရဲလည်းပြောကြအောင်ဆိုဒါလေးပါပိုးတော့သဘောပေါက်အောင်လို့ဓမ္မစကြာရုပ်ပတ်တဲ့တဲ့တစေတဲ့အခါမှာဇာတိပိဒုက္ခပဋိသင်္ဍေနေရတာဆင်းရဲလို့ဘုရားကမဟောဘူးလားယောဂီများစုလည်းဝေသိနေထောင်ပြီးတော့ဓမ္မစကြာယူကြတာပဲဒီအိဗေလိမြန်သိယူရင်လေသောတာပန်တော်တည်နိုင်တယ်ဒါဆိုဇာတိပဋိဒဏ်နဲ့နေရတာဘလို့ဆင်းရဲလဲယောဂီတို့ကမတူဖရားသိတယ်ဒါထောင်ယောဂီတို့စဉ်တော့မိခင်ဝမ်းမှာတရေတီးပြီးဆိုစတီကားသားကလေကလကရေကြီးဆိုတာအဖျားတော့ပဲရှိတယ်အဲ့လိုသူသေးလေးကစတီဒီလောက်လေးကနေပြီးတော့ခါတဲ့အဲ့ဒါအမြုပ်ကမှအသားတွေအသားတွေကမှဒါခက်မှ၅ပြအခုလေး၅ခုပေါ့ခေါင်းနေရာကခေါင်းအဖူလေးလက်နေရာကလက်အဖူလေးပေါ့ခြေနေရာခြေအဖူအခုလေး၅ခုတော့ခက်မှ၅ပြခေါ်တယ်အဲ့ဒီမှာတရွေ့နေတဲ့ခါတည်းကမျက်စိတို့နားတို့ခါတည်းဖြည်းဖြည်းအကုန်ပြည့်စုံလာတာပေါ့အဲ့ဒါလို့အဖျားလောက်မပြောပါတော့တဲ့အရာလေးကနေခါတည်းတပိဋကနေစနေတော့မိခင်ဝမ်းထဲမှာနေရတာကြည်စမ်းချောင်းချောင်းလေးလေးမထင်လိုက်ပါနဲ့မိခင်ရဲ့အစာသိအိမ်ကြီးကိုဖင်ကုထိုင်ဤအစာဟောင်းအင်ကိုခင်ခုထိုင်အစာသိအင်ကိုကောင်းမွန်ရွက်ထားရတယ်တကယ်သင်္ကုတ်တော်ကမြောက်ဦးတပေါင်းလိုပဲကျင့်ကြက်မဲမှောင်ပုတ်ပြီးတော့ဟောင်းနေတဲ့အခန်းထဲမှာတထွာတမ်းမိုက်လောက်အခန်းလေးထဲမှာဆယ်လနေလိုက်စမ်းဗနလာတယ်ယောဂီတို့ချမ်းသာမယ်မြန်ထင်တယ်လားချမ်းသာပါဗျာအင်မတန်ဆင်းရဲတာနော်အဲ့ဒီဆင်းရဲသိခြင်းကိုယ့်ရဲ့ဉာဏ်နဲ့နေကြည့်လိုက်စမ်းကထာမဟုတ်ပါဘူးယောဂီတို့ရဲ့တကူစာဆန့်တဲ့အခန်းလေးတစ်ခန်းနှစ်ပေပတ်လေဟာလေးပေါ့ဗျာထိုင်လို့ရအောင်လေအခန်းလေးတစ်ခန်းလိုက်လှုပ်လိုက်မယ်ရိုက်လိုက်မယ်ထလို့တော့မရတော့ဘူးပေါ့အစားတော့တဲ့အပြည့်စုံပေးပါမယ်ကဲခင်ဗျားတို့အဲ့ဒီအခန်းလေးထဲမှာယောဂီတို့နေကြည်စမ်းဆယ်လပြောနေဆယ်ရက်တောင်နေတယ်မှာမလားဆင်းရဲလိုက်တာယောဂီတို့မှန်းလို့ရပြီနော်ပြိဏနေဆင်းရဲအဲ့ဒီထဲအစာပေါင်းများစွာကျင်းတဲ့မိခင်ဝမ်းထဲမှာယောဂီတို့ဟာဆယ်လတောင်နေခဲ့ရတာအင်မတန်ဆင်းရဲပါတယ်ဒါကြောင့်ဇာတိပိဒုက္ခကတိကြားထဲမှာအခုခင်မိခင်နေဆိုတာပဋိသင်္ဍေမထိန်တတ်တော့အပူတွေအေးတွေဆွတ်ဆပလိုက်တာပဲအဲအေးတွေမြန်တော့လိုက်လို့ရှိရင်တဲ့အဲ့ဒီ
ကလေးလေးဟာလောကနဲ့တည်းငရဲ့ကြတဲ့ကဲ့သို့ခံစားရတဲ့တဆက်ဆက်တုံနေပြီတော့အပူတွေမြဲစားလာရင်ငရဲမိနဲ့ပတ်တကယ်သူတဆက်ဆက်တုံပါလေကတိသားလေးဟာပြော့လည်းမရထွက်လည်းပြေးမရဘလောက်ပင်မဆင်းရဲတလဲခံရချာအကုန်အကွာတွေမြဲမိကန်တတိမထိုင်ခါလှန်ချိုးတဲ့ကဲ့သို့နာတာအထဲထဲမှာငိုလည်းမရတားလည်းမရဘလောက်ဆင်းရဲတလဲဒါကြောင့်ဘဝတွေမြဲမလိုချင်ကြနဲ့တကယ်ဆင်းရဲတယ်တခါဒီကြားထဲမှာတတိပြက်ကြတဲ့စီဒီမန်ဆိုင်သွားပြန်ရောသေးရပြန်အထဲထဲမှာတားမရဥပဒေနဲ့အေးယူမရတော့မွေးတော့ရောတဲ့ဖရာကဥမာပေးပါတယ်အင်မတန်ကြီးမားတဲ့ဆင်းကြီးတကောင်ကိုကြီးမြောင်းတဲ့အပေါက်ကနေပြီးတော့တန်ကောက်တွေတန်ကျိုးတွေနဲ့အတင်းဆွဲထုတ်တဲ့အခါမှာအဲ့ဒီဆင်းဟာအသာအရည်ဒီစုပ်ပြက်အော်ဟစ်ပြီးမှအပြင်ရောက်လာတယ်လို့ပါပဲတဲ့ဟာသေးငယ်တဲ့မိခင်ရဲ့ယောနိဝအပေါက်ကနေပြီးတော့ဒီခန္ဓာကိုမချိမဆန့်ယောဂီများကြီးမိခင်လည်းမတက်တာချွေးပြန်အဲ့ဒီကလေးလည်းဆက်ဆက်တော့နာကျင်ပြီးတော့မှအပြင်မဲ့ရောက်လာတာပါယောဂီတို့ဒီတော့ယောဂီများမွေးဖွားတာရောမဆင်းရဲဘူးလားဆင်းရဲပါဗျာဆင်းရဲတာပဲဗျာအဲ့ဒီဆင်းရဲကဒါကြောင့်ယောဂီတို့ရေဖြည့်ကြည့်တမ်းပါဦးမွေးကတာကလေးတွေဟာပြုံးနေသလားအောငိုသလားအောငိုပါဗျာဟာဒါဆင်းရဲလို့လားချမ်းသာလို့လားဆင်းရဲပါဗျာဆင်းရဲလို့ယောဂီတို့ကြောက်ရှာလုံးလို့နာရှာလုံးလို့အောငိုရှာတာအဲ့ဒါပြီးတော့ဆင်းရဲပြီလည်းမပြီးပါဘူးဗျာမွေးလည်းပြီးရောယောဂီတို့ပဋိပန္နနေတဲ့ဆင်းရဲလဲပြီးတော့ဟောငွေပြီးတဲ့ရက်ကစရက်တိုင်းရက်တိုင်းအိုခြင်းဆင်းရဲကလာပြန်ပြီ။ဘာဆင်းရဲလို့အိုခြင်းဆင်းရဲပါဗျာ။ယောဂီတို့အထင်ကအသက်80 80ပရိနေရီတွန့်မှအိုတဲ့ထင်တာမဟုတ်ဘူးဗျာ။မွေးပြီးနောက်ရက်ကစအိုတော့တာပဲ။တရားသဘောနဲ့ကြည့်လိုက်။တရားသဘောနဲ့မကြည့်ဆက်ချောင်းနဲ့ဆက်ကောင်းနဲ့ရွယ်မေကလေးများကိုအပြူလေးလို့မပြောဘူးလား။ပြောပါဗျာ။ဒါကတရားမသိတဲ့မျက်စိနဲ့ပြောတာ။ဆက်ကြောက်ဆက်ကွန်ရွယ်ယောက်ျားလေးဆိုလူယိုလေးလို့ပြောကြဒါတရားမသိတဲ့မျိုးစင်နဲ့ပြောတာတရားအမည်နဲ့ကြည့်ရင်ဒီကလေးလေးဟာမွေးပြီတဲ့အချိန်အစရက်တန်းရက်တန်းအိုးလာတာလားပြိုလာတာလားအိုးလာတာပါဗျာအဲ့ဒါအိုးချင်းတရားကနှိမ့်စနေတာဘလောက်ဒီနှိမ့်စမှာလဲတဲ့နာပြီးတော့အိယာတဲ့ကမထနိုင်အောင်နှိမ့်ဆက်ပါလိမ့်မယ်ထနိုင်တော့ဘူးအသက်80 80အိယာတဲ့ပက်လက်ကြီးသူများအစာထည့်ပြီးမှပဲစားလို့ရရေးကျင်တဲ့အိယာတဲ့ပါချသားသမီးအင်းရတော်မြစ်တာစေနာမရှိတော့ဘူး။နာပြီ။ရုပ်တို့သိချစဉ်းစားနာတော့ပဋိသင်္ဍေဆင်းရဲလဲပြီးရောအိုချင်းဆင်းရဲကဆက်တိုက်မနှိမ့်ဆက်ဘူးလား။အဲ့ဒီပဋိအိုချင်းဆင်းရဲကတခါနာချင်းဆင်းရဲမပို့လိုက်ဘူးလား။ပို့ပါပါဘုရား။ဒီကြားထဲမှာခင်ဗျားတို့ဆင်းရဲကနေပြီးတော့နားတဲ့အချိန်ပါလား။မပါဘူးဗျာ။ဒီလိုသိရတယ်နော်။ဘဝကြီးဆင်းရဲဒုက္ခတွေ။အဲ့ဒါပလက်ကြီးလမ်းပြီးတော့နောက်ဆုံးကြတော့စောစောပြောတယ်မချိမဆန့်ဟုတ်လားငယ်ကြီးဒီပါလေးပါပြီးတော့သေသွားရပြန်ရောကဲယောဂီတို့ရေဘုံတိုင်းဘုံတိုင်းဒီဆင်းရဲတွေမရှိဘူးလားရှိပါပါဗျာအဲ့ဒီဆင်းရဲတွေမရကျင်ခင်ဗျားတို့မလိုချင်နဲ့ပေါ့လိုချင်တာဟာသမုဒိယသစ္စာလိုချင်လို့ရနေတာပါယနေ့မလိုချင်ယနေ့မလားမရတော့ပါဘူးယန္တာများအဲ့ဒီလိုချင်တဲ့လောဘကိုပယ်တတ်လိုက်တာယန္တာဖြစ်သွားတာပါဒါကြောင့်ယန္တာဖြစ်သေးဘူးထားလိုချင်တဲ့လောဘတတ်နိုင်တယ်များပယ်တတ်တယ်အဲ့ဒါဘဝများစွာတဖြည်းဖြည်းညော့ညော့ပြီးတော့နောက်ဆုံးရဟန္တာဖြစ်ကိုတက်လန့်သွားပါလိမ့်မယ်။ရဟန္တာများဒီလည်းပဲယောဂီတို့ကုတုဇင်ရနေမစရဘူးလား။ဒါပါပဲ။ဘုသူမမိခင်ဝါနဲ့ကရဟန္တာဖြစ်မွေးမလာဘူး။ကုတုဇင်ဘဝကနေကြည်ကျင်အားထုတ်ပြီးတော့ရဟန္တာဖြစ်ကြရတယ်။ဒါဆိုရင်ရှင်ဗျာတပည့်တော်တို့အဲ့ဒီသေခြင်းဆင်းရဲကိုအသေးစိတ်အထောက်အထားတွေနဲ့သိလို့ပါလေဆိုရင်အထောက်အထား၄ခုလောက်ပြပါမယ်။ကုတိပုဂ္ဂိုလ်များသင်ကြအောင်လက်တွေ့လေးကြည့်ပြပေးမယ်။ပထမတစ်ခုပြပေးမင်းကရှင်ပြည်သားကဒကာကြီးတယောက်နဲ့တောင်းကလာပါကဒကာမကြီးတယောက်ရှိရကိုပြောပါမယ်ရှင်ပြည်သားဒကာကြီးကဦးသိန်းရှိမတင်ပေးသွားတာအဲ့ဒီဒကာကြီးတေကန်နေဦးသိန်းလာပင့်ကြွသွားသူကပေလေးပါလေးနားအောင်ပေါ့လေပင့်တာပေါ့ဒါပေမဲ့အချိန်ကနှောင်းနေပါပြီကိုကအသက်ကငင်းနေမရတော့ပါဘူးဒီကြတဲ့သမီးဖြစ်သူကလူလေအော်ဟစ်ငိုတော့ဒီလတောင်းပေးလို့မရဘူးအဆိုကြဆိုဦးစင်းကတေချာကယူဆိုင်ကြည့်တော့ဒီတကကြီးအရင်မျက်ရည်တွေကျအော်လို့လည်းမရပြုတ်လို့လည်းမရတော့ဘူးပေးမှကြောက်လို့ဘာဖြစ်လို့မျက်ရည်ကျလဲပေးမှကြောက်တော့ဘူးအဲ့ဒါဒေါသလို့ခေါ်တယ်ပြီးတော့လေဒီခါတဲ့တချို့လည်းမြင်ဘူးပါလိမ့်မယ်အသက်ရှူတွေကကျန်းလာလိုက်တာရင်မကြီးကဖားကိုကြီးဆွဲတာတကယ်လို့ဖောင်းလိုက်ပေးလိုက်ခေါ်ကြီးနောက်ဆုံးကျတော့လေတွေမမှန်တော့ဘူးချွဲတွေလိုက်လာပြီအသက်သွားတော့မယ်လေရုံနဲ့ချုပ်တော့မယ်အဲ့တော့အဆင်းရဲဆုံးအတန်ခံရပြီမှတ်ပါယောဂီတို့နာအိုလုံးအာကြီးလို့နာတာနာလုံးအာကြီးလို့ပေးတာ
နာလုံးအကြည့်လို့ဘာဖြစ်တာဒါကြောင့်ပြီးတဲ့ဒုက္ခအဆင်းရဲဆုံးဘယ်သူမှပြန်မပြောနိုင်လို့ဟိုဖခင်ကပြန်ပြောနိုင်တယ်ဒီတော့အဲ့တော့သူကအနာဆုံးခံရပြီလေသိရတော့မှာကိုကျန်တဲ့နာတာတွေဘလောက်နာတယ်ပြောရောမသိသေးဘူးဗျအခုဟာသိအောင်ကိုနာပြလိုက်တာအဲ့တော့သူလေးတခါတည်းမချိမဆန့်ဖြစ်လာတော့ခန္ဓာကိုယ်ကြီးဟိုရမ်းဒီလူနဲ့ခါလူလိမ့်လာတယ်ဥစ္စာချင်းမှာဥစ္စာချင်းမှာရင်ထိုးပြီးတော့မှနောက်ဆုံးမဲ့ရွဲပြီးတော့ယုံနံချုပ်ပြီးတော့ဒေဘွဲဝင်ခဲ့ရပါတယ်အဲ့ဒါမဲ့ဒီပါဒီလေမဲ့ပြီးတော့ဒီသွားရတယ်တရားမဲ့သူရဲ့ဒီချင်းဒါဆိုရှင်ဘုရားတရားရှိသူရောဘလို့သေးတော့နားထောင်တရားရှိသူဒီနေ့ပြောအောင်ဒါကတော့ဦးရင်းရဲ့သုံးပါးကြီးတရားရဲ့ကိုတွေ့ပေါ့သူကပြောပြပါတယ်ဆင်အဲ့ဒီတက္ကမကြီးကတော့တော်ပါတယ်ဝိပဿနာတရားတွေနာကြတဏ္ဍာမတရားစကံတွေဝင်ဒီတော့တရားသဘောကပိုင်နိုင်နေပြီယောဂီတို့အဲ့လိုတရားနဲ့ပတ်သက်ရင်တော့ဒကာကြီးတွေကအင်မတန်မှနောက်ကြတယ်ဒါကြောင့်ဒကာကြီးတွေအသေးဆိုးတာများတယ်အခုလဲကြည့်ဒကာကြီးအသေးဆိုးသွားပြီဒကာကြီးအသေးကောင်းလိမ့်မယ်လှုပ်ထားတာကိုဒါကြောင့်ခုတရားနဲ့တရားကြီးများလည်းခုအမျိုးသားချင်းတိုက်တွန်းကြပါဒီတရားလေးတစ်ခါနောက်ဘာမှလည်းမခဲရင်ဘာမှလည်းအခြေကုဏမဟုတ်ပါဘူးလက်ဖက်ရည်တိုင်းတစ်ခါထိုင်နှစ်နာရီသုံးနာရီသွားတာအေးလက်ဖက်ရည်တိုင်းနှစ်နာရီသုံးနာရီထိုင်ရင်ထိုင်နေသူတို့ကြားရည်စွတ်တွေနေကစားတဲ့ကနှစ်နာရီသုံးနာရီကုန်ရင်ကုန်နေဒီတရားကြီးတွေကတရားတဏ္ဍာရီကြတော့သူတို့မထိုင်ခြင်းဘူးဒါကြောင့်အများသောအားဖြင့်တရားကြီးတွေပဲမဲ့သေးတယ်များပါတယ်အခုလည်းကြည့်ကျူသားတရားကြီးမဲ့သေးသွားပြီခုတောင်းလာပါတယ်ကမကြီးကြည့်ရားစကန်းသွားဝင်များသောအားဖြင့်အာနာပါနသမထကပ္ပဌာန်းကလည်းဝိပဿနာတက်တဲ့ပုဂ္ဂိုလ်များဟာအာနာပါနအားကောင်းရင်ပေမဲနဲ့ကြိုသိတယ်ဒီဒီမှာရဲ့ကြိုသိတယ်မနေ့ခင်းနေသူသိလိုက်ပြီညနေ 9:00 ငါသေးတော့မယ်ကြီးစံယောဂီတို့လုံးဝမတုံ့လောက်ဘူးတရားပြတဲ့ဆရာတော်သွားလျှောက်တယ်အဲ့ရလေးတွေပြင်းပြီးတော့ဆရာတော်ယူတော့ဒီနေ့ညနေ 4:00 ဆုံးပါခင်ဗျာဆရာတော်ရိတ်သားမှာအလုံးရှုံနေလိမ့်မယ်တပြီးတော့အိမ်ပြန်သေးပါရစေဆရာတော်ကြီးကလည်းအေးကောင်းတာပေါ့ဟုတ်တယ်တရားသမားကြီးဘာမှမထူဆန်မှုသေးတာကတရားမသိတဲ့ပုဂ္ဂိုလ်တွေဆိုရင်ဗရာမြေလူဒုက္ခရောက်ကြမှာဟိုကတော့အေးစေးပဲဆရာတော်ကလည်းအေးစေးယောဂီလည်းအေးစေးအဲ့ဒါအဲ့ရလေးလေးပြန်သွားအောင်ဟိုကျတော့သမီးကရောက်လာတော့နေခင်းလောက်အိမ်ရောက်တော့သမီးရဲ့အံအမေအံဩတာပေါ့အမေဘာလို့တရားစကားမပြီးပဲပြန်လာတာတော့အသမီးနောက်မှာအမေပြောမှအေးခဲ့တယ်အဝတ်တွေပါကြီးသိမ့်ပေါ့ဒီကအဲ့ရလေးတွေပါတယ်ပြီးရင်သမီးကမှဂရင်တစ်ခုမှကောင်းကောင်းပြင်းတယ်အမေကဘာလို့ပြင်ခိုင်းတာတော့တမိနောက်တော့သိလိမ့်မယ်သိချပြင်းအလောင်းစင်ပြင်းတယ်လို့ပြင်လိုက်ဒီလိုကိုသိချအေးစေးပြောနေတာအဲ့ဒါဇရင်မာကလည်းအဲ့ရလေးပဲသိချပြင်းပေါ့လေဟိုကတမိကတော့မယုံပါဘူးအကောင်းကြီးကပြောနေတာပြီးတော့တမိအမေကိုကနေနောက်ဆုံးပြုစုရတာပဲကောင်းကောင်းပြုစုတမိချက်ပြုတ်ထားတဲ့တမိဟင်လာတဲ့အမေကိုကြွေးတဲ့အမေကြွေးခင်အမေကိုလည်းရေဒီမာလေးမိုးတွေချိုးပေးကောင်းလဲချော်ပေးအကြီးကျိုးကောင်းကျော်ပြီးလားဆိုတော့အမေသေးတဲ့အခါထပ်ပြီးတော့ရေကျိုးစရာမလိုတော့ဘူးလူတွေအလုပ်ချုပ်တတ်တာပေါ့တဲ့။သမီးကမယုံသူအမေဘာတွေပြောနေပါလေ။အဲရေဒီမာတွေချိုးပြီးကောင်းတဲ့ဘာတွေချော်ပြီးပြီးတော့သမီးနေဘာတွေကျွေးတော့လေးနဲ့ထိုးကန်နေပါပြီ။ဆန်ကားမဲတော့ရှိတော့တယ်။ကဲသမီးအမေသေးဖို့အချိန်ရောက်ပြီအမေကိုခေါ်ဆော့ဆော့ပြင်ထားတဲ့အိယာပေါ်ပို့တော့သူသမီးကဓာတ်ကုန်မယုံအမေကလည်းဘာတွေပြောနေပါလေပေါ့။အဲအိယာပေါ်ရောက်။ကောင်းပေါ်လဲကန်နေတမ်းမှာအကြည့်နော်ပြုံပြုံလေးပြောနေတာ။တစ်ချက်မတုံ့လို့မှုယောဂီတို့သမီးအမေနောက်ဆုံးအမွေပေးခဲ့မယ်။သမီးတို့အမေတို့ဗုဒ္ဓဘာသာတွေရဲ့ပန်းတိုင်ဟာမဉ္ဇဉ်ဖွဉံပဲ။မဉ္ဇဉ်ဖွဉံမှမရရင်ဗုဒ္ဓဘာသာရဲ့ပန်းတိုင်မရောက်ဘူးလို့ခေါ်တယ်သမီး။ဒါကြောင့်သမီးဝိပဿနာတရားကိုမနာခြင်းလဲနာပါ။မရှုပွားခြင်းလဲရှုပွားပါ။တခြားအမေပေးခဲ့တဲ့အိမ်ဒီယာတွေခြံနေမြေတွေကျွေးတွေငွေတွေကသမီးတဘဝစာပဲတော့အောင်ပါ။အခုအမေပြောခဲ့တဲ့တရားအမွေကသမိတန္တရာတစ်ချောင်းအဘယ်တကားပြည့်ပြီးတော့နိဗ္ဗာန်ပို့လိမ့်မယ်။အဲ့ဒါအမေနောက်ဆုံးပြေးခဲ့တဲ့အမွေပဲလို့ပြောပြီးတော့အဲ့ရပေါ်ကောင်းလေးချပြီးတော့ပြုံးပြုံးလေးပဲယုံနာတစ်ပါးချုပ်ကွယ်လွန်သွားရှာတယ်။ခြေစမ်းယောဂီတို့ပြုံးပြီးပါသေးပါလေ။ဆော့ဆော့ကတကကြီးနဲ့တူသေးရဲ့လား။တူပါဘူးဗျာ။စဉ်းစားနော်အတွေ့ခေါ်ရရုပ်စဉ်းစား။ပြေချစဉ်းစား။ဘာလို့လို့ပြေတာချင်းကြတော့တူတယ်။ဝေဒနာချင်းကအတူတူပဲရောက်ရော့မသွားဘူး။သေးတယ်ဆိုရင်လေတရားရှိတဲ့လူသေးလဲဆင်းရတာပဲတရားမရှိတဲ့လူသေးလဲဆင်းရတာပဲဘာဖြစ်လို့တရားမရှိတဲ့လူကြမဲ့သေးပြီးတော့တရားရှိတဲ့လူကြပြုံးသေးရတာလဲပြီးတော့အဖြေလာလိုက်မယ်နောက်တစ်ပါးသွားကြအောင်ဆိုနောက်ထပ်ရဟန်းတော်လောကသွားကြအောင်ဆိုဘာလို့လဲဆိုတော့ဦးဇင်းတို့ဝိပဿနာတရားဆိုတော့ဦးဇင်းကကိုချင်းစာပါတယ်
ကာမဂုဏ်လောကထဲမှာနေတဲ့ဒကာဒကမတို့မဆိုထားပါနဲ့ကာမဂုဏ်တွေခွာချောင်ပြီးတော့အဝါယုံသင်္ကန်းဆင်မြန်းနေရတဲ့ယဟန်တန်ဃာတိုင်းတောင်ဝိပဿနာတရားစိတ်ဝင်စားဘူးဒါအမှန်တမ်းပြောတာယဟန်အပါတရားမှာဥစဉ်ထင်းနေအပါ90လာဝိပဿနာစိတ်ဝင်စားကြဒီလိုနဲ့နေဒီလိုနဲ့သေးသွားကြတာပဲဒါကြောင့်ယဟန်လောကမှာလည်းပြုံးသေးမဲ့သေးလို့မရှိဘူးလားရှိပါဘူးနားထောင်ဦးစင်ကတကယ်ဖြစ်ပြီးရှားထားတယ်ပထမဆုံးမဲ့ပြီးပြောကြရအောင်ဒါဦးစင်ရဲ့ကိုယ်လေးပြောပြပါမယ်ဆရာတော်ကြီးတစ်ပါးဒါနေရာတွေထဲမှာမကောင်းလို့နေရာဒေသတွေကိုထားလိုက်ပါတော့ဦးစင်တို့ဆရာတော်ကြီးတစ်ပါးပါပဲဇာတင်တဲ့ဆရာတော်ကြီးတစ်ပါးဒါသူ့ရဲ့နေမှာသူယောဂါတွေဖြည့်တော့ယောဂါကနေသေးရောမနိုင်တော့မန်းလေးဆိုရင်ပို့လိုက်ကြည့်ရဦးဇင်းတော့စာသင်သားဒါမှမဟုတ်ဦးဇင်းကကိုရင်ဘွားတဲ့ကမောဂဥပဒနာတရားတွေကကျွမ်းကျင်ပြီးသားကိုရင်လေးဘွားတဲ့ဦးဇင်းလေ့လာတာအဲ့ဒါဆိုကြတဲ့ဦးဇင်းတို့ကလည်းတော့ပြည့်စုတော့ဆရာတို့ယောဂကျွမ်းတော်ရင်မရတော့ဘူးတည့်ရပဲခံမယ်တဲ့ဆရာဝင်မနေ့ပြန်ပြန်တော့မှုမယ်ဦးဇင်းတို့ပြည့်စုတဲ့ပုဂ္ဂိုလ်များကိုတူတူလေးပြောပါတယ်ဒါမှမဟုတ်ဇီတာတော်ကြီးကလဲတယ်သူ့ဘာမှပြောမနဲ့ပြီးလိုက်တယ်ဗျာဆရာဝင်အမူအရာကြည့်တာနဲ့ပဲငါမနဲ့ပြင်ကသေးမယ်တိသွားတယ်တိသွားတော့ဘာလုပ်တလဲကလေးတယောက်ကဲတို့ချုံမွေးချပြီးတော့ငိုကြွေးရှာတယ်အဲ့ဒါတက်တော်60နဲ့5နဲ့ဝါတော်40နဲ့5ဝါရတဲ့ငယ်ပြူဆရာတော်ကြီးငိုပြီးတော့ပြန်နှံမှုသွားရတယ်ဒီတော့သူလည်းမရှိမဆန့်သေးတာပါပဲယောဂီတို့ဒါလည်းပဲမဲ့သေးဘောဘာသေးပါလိမ့်မဲ့သေးယောဂီတို့ဒါဆိုရင်ပြယဟန်နဲ့ဒီလိုပဲလားမဟုတ်ဘူးတရားသိတဲ့ပုဂ္ဂိုလ်ကပြုံးသေးလာလဲဦးမယ်နော်နောက်တစ်ပါးအဲ့ဒါကသီရိလင်္ကာနိုင်ငံအဲ့ဒီသီရိလင်္ကာနိုင်ငံမှာစစ်တလတောင်မှာတရေသွုံးနဲ့ဗရာဏီယမထေတဲ့သူနဲ့တူတူမထေငယ်တစ်ပါးတရင်သုံးကြတယ်တရားရှိမှပွားများကြအဲ့လိုရှိမှပွားများကြတော့ဒီနေ့ကြတော့ယောဂီတို့အဲ့ဒီမထေရကြီးဟာပေမဲ့လေယောဂါဖြစ်ပါတယ်အဲ့ဒီလေတွေကယောဂီတို့ဝါရောက်တဲ့ရှူပွားတဲ့အခါမှာလေမျိုးမျိုးဒါနာကြဘူးကြပါလိမ့်မယ်ဥဒင်ကမဝါဒအထက်သို့ဆန်းတက်တဲ့လေဟုတ်လားချောင်းဆိုးတာတို့နှာချီတာတို့ခြေဆက်တာတို့တန်းတာတို့အဲ့ဒါအထက်တက်တဲ့လေတက်တွေပဲအတော်ကမဝါဒအောက်ဆုံးဆင်းတဲ့လေတွေလေလေတာမျိုးတွေစီဝံသွားတာမျိုးတွေအဲ့ဒါအတော်ကမဝါဒအောက်ဆုံးဆင်းတဲ့လေတွေနာကိုစီတရားဝါဒဝမ်းဘက်ထဲမှာရှိတဲ့လေတွေကိုထာတရားဝါဒဥထဲမှာရှိတဲ့လေတွေနောက်အင်္ဂမင်္ဂနုတာရီဝါဒကိုရင်ငါကြီးငံမှာရှောက်နေတဲ့လေတွေအတ္တတပတ္တတဝါတ္တထွက်လေဝင်လေအဲ့လေ6မျိုးပေါ့ဒါတွေကပုံမှန်လေတွေအခုလေ3မျိုးကလူကိုတတ်မဲ့လေ3မျိုးရှိနားထောင်တော့ပါလေတဲ့တော့လူအသက်ကိုတတ်မဲ့လေဒါလေယောဂီတို့ဦးဇင်းတို့တောင်းယူပေးလို့ရတာပထမဆုံးတတ္ထကဝါဒဓာငယ်နဲ့တူတဲ့လေတချို့ထိုင်းတလန်းကနေပြီးတော့လဲကြသွားမထနိုင်တော့အစ်စ်လေးတည်းလေဖြတ်ချလိုက်တာမထနိုင်တော့ဘူးလေဖြတ်တဲ့ပုဂ္ဂိုလ်တွေတွေ့ဘူးတယ်မို့လားအဲ့ဒါတတ္ထကဝါဒဓာငယ်နဲ့တူတော့လေတချို့ကြတဲ့ခါခုရကဝါဒသင်္ဒုံဓာနဲ့တူတဲ့လေတချို့ဝမ်းနေစရာဝန်နာကြတရင်ကြတခါတည်းဖြက်ကနေသေးတာမရှိဘူးလားရှိတာပါဗျာအဲ့ဒါခုရကဝါဒတင်တုံးဓာတ်နဲ့တူတဲ့လေးတဲ့ဗျတခါတည်းသိအောင်ဖြက်ခလိုက်တာလေးရအဲ့ဒါနဲ့ပတ်သက်ပြီးတော့ဦးစင်းကအတွေးခေါ်ပါတဲ့ဖြက်တကူပြောပြခြင်းစာအုပ်ကတော့ဦးစင်းကစာအုပ်မျိုးစုံဖတ်တယ်လေးစာရေးတဲ့ဘုန်းကြီးဆိုတော့အဲ့ဒီစာအုပ်ကတော့မဟာသစာအုပ်ဗျဘာစာအုပ်တော့ဟာသစာဦးစင်းအကုန်ဖတ်တာစာအုပ်ပါနိုင်ငံခြားကဟာသအမေရိကန်မှာတဲ့တတိယတယောက်ရှိတယ်ဒေါ်လာဘီလီယံများစွာချမ်းသာတယ်သို့တော်သူ့မှာနှလုံးယောဂါရှိတယ်ဒါကြောင့်အနိကဆရာဝန်တယောက်ခေါ်ထားတယ်သူ့ကိုဝမ်းသာစရာဝမ်းနေစရာတရင်ဆိုရင်ဘယ်သူမှလာမပြောပါဘူးအဲ့ဒီဆရာဝန်ကပြောပြရတယ်ဆရာဝန်ပြောကန်နေသူ့ကိုနှလုံးနေစမ်းသပ်ရတယ်ပေါ့လေအခြေအနေကောင်းမကောင်းအခြေအနေကောင်းမှတရင်ကိုပြောရအခုဝမ်းသာစရာတရင်ဟိုကလာပြောတယ်ပေါ့တတိယခြိပေါက်တယ်ပေါ့ဗျာအခုလိုပြောရင်ဒေါ်လာပေါင်းနှောင်းပေါင်းများစွာရအဲ့ရုပ်ရည်ဝန်နဲ့လက်သင်းပြောရင်ပေးမှာဆိုတော့ဆရာဝန်လာသားသမီးတွေအကြောင်းကြားဒီကြောင်းဆိုင်ကြငါအချိန်နေကောင်းရင်ပြောပေးမယ်ဆိုပြီးတော့နှလုံးနေပါလေစမ်းသပ်စစ်ဆေးတော့အချိန်လေးနဲ့ကောင်းနေတော့
ဆရာဝန်ကပြောတယ်တရေကြီးစိတ်ကခိုင်ခိုင်ထားပါဝန်သာတဲ့တရင်ကူပြောချင်ပါတယ်ပြောပါတယ်ဟိုပါကျွန်တော်စိတ်ခိုင်ခိုင်ထားပါတယ်တရေကြီးဖြီပေါက်ပါတယ်တဲ့ဒေါ်လာတန်ပေါင်းများစွာရမယ်တရေကြီးကဘာမှဖြစ်ပါဘူးသူ့ငွေလည်းချမ်းသာပြီးတော့ပို့ကိုကိုအဲ့ဒါတရေကြီးကနေပြီးတော့ဒါဝန်သာတဲ့ဘောဗျာကျွန်တော်ဝန်သာပါတယ်အဲ့တော့ဝန်သာတဲ့တရင်ပြောတဲ့ဒေါက်တာကိုကျွန်တော်ပေါက်တဲ့ခြေထဲကသုံးပုံတစ်ပုံကိုဒေါက်တာပေးပါတယ်တဲ့အဲ့လိုလဲပြောရောဒေါက်တာဝန်သာလို့ဆိုပြီးတော့လဲသေးရောဆရာဝန်ကသေးပါတယ်ဟုတ်လားပြီးတော့ယောဂီတို့ဒီနေရာမှာဝန်သာမှုဝန်နဲ့ကိုတရင်ကြောင့်နှလုံးရောဂါသမားတွေသေးတယ်ဆိုတာခြေပညာရပြောနေနှလုံးရက်တယ်ပေါ့ဘာဖြစ်တာလဲအေးတရားသဘောရပြောရင်မှတ်ထားဝန်သာတဲ့တရင်ကြောင့်သေးတယ်ဆိုတာလောဘမီးလောင်လို့သေးတာဘာဖြစ်လို့သေးတာပြောင်းလောင်တဲ့ယောဂီတို့လောဘမီးမှာတမန်ငါချမ်းသာမထင်နဲ့ပြောင်းလောင်နေပြောမယ်တခုလောက်ကိုရှင်းအောင်ဘုရားလက်ထက်ကဘိက္ခုနီမတွေဒါဝုဒင်းရေးတဲ့မြန်မာတို့အတက်ထက်မှာလည်းပါပါတယ်ဘိက္ခုနီမတွေဒီတိမ်ထဲမှာဥပုပ်ပြူတော့ထွက်လာတော့ဘိက္ခုနီမတယောက်ကယောက်ျားပြူရုပ်ထုလေးပေါ့ဗျာဘဝရိုးလေတားလာတယ်ထုတ်လာတယ်ကေမီယာရိုးရုပ်လေးမျိုးပေါ့တားလာလို့စိုက်ကြည့်ပြီးတော့ကြံခဲ့တဲ့ဆက်မသွားတော့ဘူးကြံတဲ့ပုဂ္ဂိုလ်များတွေသွားတယ်သူတရားတဲ့နေဘူးတဲ့ရက်ပြီးတော့အယုတ်ကိုကြည့်နေတယ်အမျိုးသားရုပ်ကလေးကိုတော်တော်ကြာတော့နောက်ဆုံးကြံတဲ့ပုဂ္ဂိုလ်များရောက်လာပြီးတော့ဒီပုဂ္ဂိုလ်များနေဘူးတဲ့မှာတရားတဲ့ရက်လို့ပါလားဟဲ့ပုဂ္ဂိုလ်များသွားရအောင်နေဘူးတဲ့ရက်မနေနဲ့ဆိုပခုံးလဲပို့လိုက်ရောဟုတ်ကဲ့လဲကြသွားတယ်သွားကြည့်တော့အသက်မရှိတော့သေနေတဲ့ယောဂီတို့ဘာလို့ဒေတာလဲတဲ့သူစိုက်ကြည့်နေတဲ့အမျိုးသားရုပ်ကိုတက်မှတ်တဲ့လောဘမီးကပိက္ခုနီမကိုပြေးအောင်လောင်ပလိုက်တာကြီးစံရုပ်ကြီးတို့လောဘမီးကြောက်စရာမကောင်းဘူးလားဒါကြောင့်ဦးသိန်းအတန်တန်ထပ်ထပ်ပြောပါတယ်ဘာမှမဆွဲလန်းကြပါနဲ့ဆွဲလန်းမှုနည်းနည်းရှိရင်ဆင်းရဲနည်းနည်းရှိနေပါတယ်ဆွဲလန်းမှုတဝက်ရှိရင်ဆင်းရဲမှုတဝက်ရှိပါတယ်ဆွဲလန်းမှုအပြည့်စုံသေးတာပါပဲအဲ့ဒါဒါကြောင့်မိမိခန္ဓာဘဝစတက်ရှိတက်မဲ့ဘာမှမဆွဲလန်းဘာမှမလိုချင်ပါနဲ့မလိုချင်လေချမ်းသာလေပဲဘာမှမလိုချင်တဲ့ပုဂ္ဂိုလ်ကဘယ်နေရာနေနေချမ်းသာတယ်လို့မှတ်ပါဒါလောဘမီးဒေါသမီးလေယောဂီတို့သေးတာပဲယောဂီတို့မသေးဘူးနော်ငါမသိနဲ့မီးပွင့်သွားမယ်ဒေါသတွေထွက်ပြလိုက်ကြတာအဲ့မယ်သူတို့ကမသိတယ်ကတော့ဒေါသကယောဂီတွေသေးအောင်လောင်နေပြောမယ်တခုဒါဦးစင်းတို့မန်းလေးမှာတွေ့ကြရစိတ်မန်းရက်ွက်တဲ့ကဓမ္မကြီးတယောက်သူ့သားလေးတယောက်ကဗီဒီယိုသွားကြည့်ရင်းနဲ့ကလေးချင်းညံဖြစ်ကြတယ်တစ်ချောင်းနဲ့ခုနှစ်နဲ့အရွယ်လေးတွေပါပုဂ္ဂလိတယောက်ကခဲတဲ့ဆုံးနဲ့ဓာရီနဲ့ရမ်းလိုက်တဲ့သူသားရဲ့လက်မောင်းရှက်ထီသွားတယ်။သွေးလေးစုပ်သွားတယ်အများကြီးမဟုတ်ပါဘူး။အဲ့ဒါသူသားကအိမ်ကြီးလားအမေကိုတိုင်တယ်ပေါ့။ကျွန်တော်မှဓာနဲ့ထိုးတယ်။အဲ့ဒါအမေကဒေါသနကိုကခက်ကြီးကြီးဆိုတော့ငါသားကိုဓာနဲ့ထိုးတဲ့ကောင်းလေးငါကိုယ်တိုင်တတ်မယ်တခါတည်းအိမ်ကြီးကလည်းလက်သီးစုပ်ပြည့်ထွက်သွားတယ်။သူသားလို့တဲ့ကလေးကတတ်မလို့တဲ့။အဲ့ဒီကလေးဝင်တဲ့အိမ်ကြီးကလိုက်ဝင်တယ်ပေါ့။အိမ်ဘွားကလည်းရောက်တော့ဒေါသမီးကပြင်းထန်တယ်ဗျ။အိမ်ထဲတောင်မရောက်ဘူးဝုန်းနဲ့လဲသွားတယ်။အဲ့ဒါဘုရားလေးတွေသွားကြည့်တော့ပက်လက်လန်ကြည့်တော့ဒီကိုယ်လုံးမဲလက်သီးဆုပ်ပြီးတော့အသက်ထွက်ဒေါသမီးလောင်တာဗာမီးလည်းယောဂီတို့မပြင်းထန်ဘူးလားမပူလောင်ဘူးလားအေးဝိပဿနာတရားနာကြအားထုတ်တယ်ဆိုအဲ့ဒီမီးတွေတက်တာဗျာအဲ့တော့တန်နည်းရှင်လေးတစ်ခုတန်ပေးလိုက်ပါအောင်ဒါယောဂီတို့မှတ်လိုက်စမ်းတန်နည်းလေးတစ်ခုကမိမိတန်တန်မှာလောဘစိတ်ဖြစ်ရင်ဖြစ်မှန်းသိလိုက်ပါဟုတ်လားဖြစ်မှန်းသိတာနဲ့အဲ့လောဘစိတ်ကပြက်သွားတယ်ဒါမှတ်တာဒေါသစိတ်ဖြစ်တာနဲ့ဖြစ်မှန်းသိလိုက်ပါသိလိုက်တာနဲ့ဒေါသစိတ်ကပြက်သွားပါတာအနိစ္စတရားပါပဲဒါဟာလက်တွေ့ရှုနေပေါ့နော်အဲ့တော့ဒါကြောင့်နှလုံးယောဂသမားတွေနှလုံးရဲ့သိတဲ့သိတဲ့ဆိုတာမှတ်တာအဲ့ဒါလောဘမီးလောင်တာဒေါသမီးလောင်တာပါအဲ့တော့ဒီမီးတွေဟာအင်မတန်မှယောဂီတို့ပြင်းထန်ပါတယ်ပူလောင်ပါတယ်အခုကြည့်ဒါလေချောင်မျိုးပြောရင်ထွက်သွားလိုက်တာပေါ့အဲ့တော့ခုတကဝါဒတဲ့နှုတ်လားနဲ့တူတဲ့လေဆိုအဲ့ဒီလိုနှလုံးလေကိုဖြတ်ပြီးတော့အသေးတက်တက်ပါတယ်။နောက်ဆုံးလေကပူဆိုးတယ်။ဩပလကဝါဒပြောကြည့်တမ်းမှာပါတယ်။မြန်မာလို့ဆိုနှလုံးသားကိုထုတ်တော့လေ။နှလုံးသားတယ်မကောက်ဘူး။နှလုံးသားနဲ့ကွာဥဒေကလေးသားတွေကိုပိုက်ကိုခွဲအပြင်ကိုထုတ်ပြတဲ့လေမျိုး။အပြင်ထန်ဆုံးလေမျိုးပါပဲ။အခုဗရာဏိယမထေရအဲ့ဒီလေတံကိုခံရပါတယ်။ဒီတော့လေရီယာထဲထဲမှာမှုွေပြီးတော့ခါရီဥဒိကလိတာတွေကဘိုက်ကိုခါတယ်လာလာပြီးတော့ဆောင်းတယ်ပောက်ထက်တော့မလို့ဘလောက်နာလိုက်မလဲသူချွေးစည်းတွေပြန်ပြီးတော့ညီးချပါတရားကိုမေ့သွားတယ်နော်ဒါတရားသမားတရားတတိလစ်ပြီးတော့ညီးမိသွားတယ်အဲ့ဒါလိုလဲညီးလိုက်ရော
ဘေးနားကရက်ကြည့်နေတဲ့သူနဲ့တရားအားထုတ်ဖက်တရားရှုပွားဖက်နာကြားဖက်မထီတပားကတတိပေးတယ်အရှင်ဘုရားကဘယ်နေရာကနာလို့လဲအဲ့လိုလဲမေးလိုက်ကြရောတတိတရားတန်းဝင်သွားတယ်ဩငါဘိုက်ကနာတယ်ဥဝနာတယ်အဆုတ်ကနာတယ်ဆိုတာအမှားတွေပဲဘိုက်တို့ဥတို့ကလိတာဆိုတာပြညတ်တွေမရှိဘူးတကယ်ရှိတာကရုပ်တရားတကယ်ရှိတာဘာတရားဟောက်ပြန်တဲ့ရုပ်တရားပဲနာရီကျင်းနေဆိုတာခံစားတာကဝေဒနာခန္ဓာနံတရားဟောက်ပြန်တဲ့ရုပ်ထဲမှာလဲငါဆိုတာမရှိဘူးခံစားတဲ့ဝေဒနာခန္ဓာထဲမှာလဲငါဆိုတာမပါဘူးဒီတော့အမှန်ကိုငါသိပြီဆိုပြီးတော့ဟောဖြေးပါတယ်နားရှင်ရဲ့တဲ့ဘယ်နေရာဘယ်နေရာကနာတယ်လို့ပြောရင်တော့ဘယ်မှန်ပါမလဲတဲ့နာတဲ့သဘောလေးပဲရှိတာပေါ့တဲ့ဟောပါသဘောလေးတို့နာတဲ့သဘောလေးဒါပါပဲအဲ့နာတဲ့သဘောမှန်ကတော့ခံစားတယ်လို့ပြောတာဟုတ်လားအဲ့တော့ရှင်ဘုရားရေတဲ့ခံစားတဲ့သဘောလေးဟာငါလဲမဟုတ်ဘူးပြီးတော့ဖြစ်ပြီးတော့ပြည့်တဲ့တရားဆိုတာကိုတရားလေးရှိဘူးတော့နေလိုက်ပါလားဘုရားသီးခံလိုက်ပါလားဆိုတော့စိတ်ချပါငါရှင်ငါသီးခံပါမယ်တဲ့အဲ့ဒီချိန်အစပြီးတော့သူ့ဘာကြီးကိုအထဲတဲကဥရိကလိတာတွေခါတဲ့လေအချိန်နဲ့ခါတဲ့ဘိုက်ကိုတွန်းကန်နေပြီးအပြင်ကိုထွက်တော်မယ်ထွက်တယ်နဲ့သူသေးမှာပါပဲအဲ့တော့ဝေဒနာရဲ့ပြည့်ထံမှုစဉ်းစားကြည့်တော့အမြင့်ဆုံးအဆင့်ရောက်နေပြီသို့တော့မထေမြတ်ကြီးဟာရှုတတ်ပါပြီတဲ့အဲ့ဒီခံစားတဲ့ဝေဒနာကိုသူကရှုပါတယ်သူရှုနေလေးကိုလိုက်ဆိုကြည့်ဝေဒနာသည်ငါမဟုတ်ဝေဒနာအနိစ္စဝေဒနာအနိစ္စဝေဒနာသည်ငါမဟုတ်ဝေဒနာအနိစ္စာကဲယောဂီတို့ခံစားတဲ့ဝေဒနာဟာငါဟုတ်သလားမဟုတ်ဘူးယောဂီတို့အကြောင်းတိုက်ဆိုင်တဲ့အခါမှာခံစားမှုဝေဒနာပေါ်ပါတယ်အဲ့ဒီဝေဒနာထဲမှာငါမပါဘူးနော်ငါဟုတ်ကဲ့လားမဟုတ်ဘူးဗျခံစားတဲ့သဘောလေးပဲဝေဒနာခန္ဓာနံတရားလေးပဲတက္ကံအဲ့ဒီဝေဒနာဟာမြဲရဲ့လားအဲ့ဒီဝေဒနာဟာယောဂီတို့တစ်စက္ကန့်အတွင်းမှာအချိန်ပေါင်းဂရေတသိန်းဖြစ်ပြီးတော့ပြတ်ပါတယ်။မမြဲတဲ့တရားဘာတရားတို့မမြဲတဲ့တရားဓာတ်သူကဉာဏ်နဲ့သိပြီးတော့ဝေဒနာဒီငါမဟုတ်ဝေဒနာအနိစ္စာလို့ရှုပွားတော့ယောဂီတို့ရေဘလောက်နာနာခန္ဓာရင်ရှိသွားပြီဘာဖြစ်သွားလဲအဲ့ဒါတရားတကူပဲမှတ်ထားနော်တရားသိသူရောမသိသူရောဝေဒနာဟာအပြင်းထန်ဆုံးဖြစ်ပါတယ်တရားသိတဲ့အတွက်ကြောင့်ဝေဒနာဟာညော့မသွားဘူးဒီဝေဒနာပဲသို့တော့တရားသမားကငါနဲ့မဆိုင်ဘူးဆိုတာပြည့်ပတ်တန်တန်သိသွားတယ်အဲ့တော့ကြောင့်သူဒီခန္ဓာရှိတရားမသိတဲ့ပုဂ္ဂိုလ်ကငါနားနေတာငါခံစားရတဲ့အယူမှားတော့ခန္ဓာရှိတော့ဘူးအဲ့ဒါကြောင့်မဲ့သေးတာဟိုကပြုံးနေတယ်ဆိုတာငါခန္ဓာမဟုတ်ဘူးသူ့အကြောင်းနဲ့သူဖြစ်နေတာလို့သူကပြည့်ပြတ်တန်တန်နားလေထားတာခန္ဓာရှိတာဆိုကြတဲ့အဲ့မှန်တဲ့ခါတဲ့သူရှင်ရှင်နဲ့ယောဂီများကြီးသောတာပတ္တိမက်ဒါရဂါမိမက်အနာဂါမိမက်အရဟတမက်လေးမက်တောင်ရပါတခါနဲ့ချက်ချင်းအဲ့ဒီမိနစ်ပိုင်းလေးတွင်မှာလေးမက်လည်းရပြီးရောလေကနိုင်သွားပြီးတော့တခါတဲ့အဲ့ဒါဘိုက်ကိုခွဲပြီးတော့အသေးနှလုံးကလေးသားတွေပါအပြင်းမဲ့ထွက်ကြပါတယ်အဲ့တော့ဒါသေးဖို့ရှိတော့တာပေါ့သို့တော့ပြုံးပြုံးလေးပါပဲယောဂီတို့ပြုံးမှာပေါ့ဗျာရမ်းတာဖြစ်သွားပြီလေအဲ့မှာတင်ဘေးကကြည်နေတဲ့သူ့ရဲ့မထေကိုပြုံးပြီးတော့မေးလိုက်ပါသေးတယ်။ငါရှင်အဲ့လောက်တီးခံရင်တော်တော့ပါပြီနော်တဲ့။အဲ့လိုလေပြောပြီးရောပြုံးလို့လေးနဲ့ပဲပဒိနိဗ္ဗာန်စံဝန်နဲ့အခုရဟန္တာတို့ရဲ့ယန္တမူခြင်းကိုသိတယ်လို့မခေါ်ပါဘူး။သမုတ်စေတမရဏလို့ခေါ်တယ်။ဘယ်လိုခေါ်တဲ့။အတေဖြတ်တယ်အတေရက်တယ်လို့ခေါ်ပါတယ်။နောက်ထပ်ဘယ်တော့မှမသေးတော့ဘူး။အဲ့ဒါကြောင့်သမုဒ္ဒိတမရဏ။နောက်သမုဒ္ဒိမရဏဆိုတာကဥပ္ပယူသေးတယ်ဒေါနီသေးတယ်ဆိုပြီးတော့တတ်မှတ်ခေါ်ကြတာကိုတော့သမုဒ္ဒိမရဏလို့ခေါ်တယ်။ရုပ်တရားနာတရားခန္ဓာ၅ပါးတွေအမြဲတမ်းဖြစ်ပြီးတော့ပြက်တာကိုတော့ခဏိကမရဏလို့ခေါ်ပါတယ်။အဲ့တော့မထေရမြတ်ကအဲ့လိုလဲပြန်နံမူပြီးသွားရောတခါတည်းပြုံးပြီးတော့ပြောပါတယ်အရှင်ဘုရားဒီလောက်သိခံလိုက်ရင်တော်တော့ပါပြီနော်။ပြီးတော့နိဗ္ဗာန်နဲ့စံမြန်းကြပါပြီ။ပြီးတော့ယောဂီတို့ရေလက်တွေ့ရှုပွားနည်းလေးကိုရှုပွားတတ်ဖို့အတွက်အခြေခံလေးသင်ပေးပါတော့မယ်။ဒီပြည့်လေးခုကိုထောက်ဆကြည့်လိုက်ရင်
ယုံနေမဲ့တွေနှစ်ခုမှာဘာကြောင့်ယုံတွေဖြစ်ရတာလဲဘာကြောင့်မဲ့တွေဖြစ်ရတာလဲမဲ့တွေဖြစ်ရတဲ့အဓိကအကြောင်းကတော့ဝေဒနာကိုငါထင်လို့ဝေဒနာကိုဘာထင်တော့အဲ့ဒါကြောင့်မဲ့တွေရခံစားတဲ့ဝေဒနာကိုငါခံစားတာလို့အမြဲတမ်းစွဲနေတယ်အဲ့ဒါကြောင့်သူဒီမဲ့ပြီးတော့ပြေးခဲ့ရတာမရှိမဆန့်ဖြစ်ပြီးတော့ပြေးခဲ့ရတာငွေကြီးတွေပါပြီးတော့ပြေးခဲ့ရတာပါအဲ့တော့ပြုံးပြီးတော့ပြေးခြင်းရဲ့အဓိကအကြောင်းကတော့ဝေဒနာဟာငါမဟုတ်ဘူးလို့ပြတ်သားလို့ပါပဲဒါအချင်းဖြေနေပေါ့အဲ့တော့အကျယ်ဖြေချမ်းစုအပြည့်ချင်းအကျယ်ဖြေစုလို့ယောဂီတို့ကဒါခန္ဓာ၅ပါးကိုသိမှရမယ်အဲ့တော့ခန္ဓာ၅ပါးအချင်းချုပ်ပြီးဖို့ဆိုလို့ရှိရင်လိုက်ဆိုလိုက်စမ်းပါယူဘက်ခန္ဓာဝေဒနာခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာယူဘက်ခန္ဓာဝေဒနာခန္ဓာသင်ညက်ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါတော့၅ပါးခန္ဓာ၅ပါးဟာအထူးဆန်းမဟုတ်ပါဘူးယုံဏ၅ပါးကို၅ဘုံဘုံတဲ့ခါမှာခန္ဓာ၅ပါးဖြစ်သွားတာပါပဲအဲ့တော့ယုံဏဆိုတဲ့အထက်မှာယုတ်ကဖောက်ပြန်တဲ့သဘောတရားနာမ်ကအာယုံတည်တဲ့သဘောတရားဒါပါပဲအဲ့ဒီယုတ်တရားဒီယူဘက်ခန္ဓာဖြစ်လာတယ်ဒါကြောင့်ယူဘက်ခန္ဓာဆိုတာဟာဖောက်ပြန်တဲ့သဘောလေးလို့ပဲသိထားဝေဒနာခန္ဓာဆိုတာကစတိတ်52လုံးနဲ့ကအာယုံရတာကိုခံစားတဲ့သဘောလေးကိုဝေဒနာခန္ဓာလို့မှတ်ပါဒီတော့ယူဘခန္ဓာရဲ့ပတ်သက်လာအရင်တုန်းကယုတ်တရားတွေဖောက်ပြန်လာရင်ဖြာနာလာရင်ခံစားလာရင်ပေါ့တခုခုဖြစ်ရင်ဟုတ်လားငါဖောက်ပြန်နေငါဖောက်ပြန်နေဒီလိုအထင်မှားတယ်အခုတော့သိပါပြီယုတ်ခန္ဓာမှာဖောက်ပြန်နေဖောက်ပြန်နေငါသူတို့ပါယောက်ျားမင်းမပုဂ္ဂိုလ်တရားကဖောက်ပြန်တာလားယူဘခန္ဓာကဖောက်ပြန်တာလားအဲ့ဒါလို့သိပါကောင်းတဲ့ဝေဒနာခံစားခံစားမကောင်းတဲ့ဝေဒနာခံစားခံစားအရင်တော့ငါခံစားတယ်သူခံစားတယ်ယောက်ျားမင်းမခံစားတယ်ပုဂ္ဂိုလ်တရားခံစားတယ်လို့အယူအဆမှားခဲ့တယ်အခုတော့သိပါပြီကောင်းတာခံစားခံစားဆိုးတာခံစားခံစားဘယ်သူကခံစားတာတို့ဝေဒနာခန္ဓာကခံစားတာယူဘခန္ဓာကတစ္ဆကံမှာအကျိုးပေါင်းဂရေ9000ကျော်ဖြစ်ပြီးတော့ပြည့်ဝေဒနာခန္ဓာကတစ္ဆကံမှာအကျိုးပေါင်းဂရေ3000ဖြစ်ပြီးတော့ပြည့်နေတယ်မမြဲတဲ့တရားတွေပါငါလည်းမဟုတ်ပါဘူးပြီးတော့လက်တွေတစ်ခုလောက်ထုတ်ပြပေးပါမယ်တပံမှတ်တတ်တဲ့အာယုကိုမှတ်တတ်တဲ့တင်ညာစတိတွေကိုတင်ညက်ခန္ဓာဖွဲ့ရပါတယ်သူလည်းမမြဲတဲ့သဘောတရားပါပဲအဲ့တော့အရင်တုန်းကတော့လိမ့်စာတွေလည်းမှတ်မှာပဲကာနာမည်လည်းမှတ်မှာပဲအကုန်လျှောက်မှတ်ပေါ့မှတ်တာကိုငါမှတ်တယ်လို့ထင်တယ်အခုတော့မဟုတ်ပါဘူးမှတ်သားမှုမှန်သမျှတင်ညက်ခန္ဓာမှတ်သားတာဘယ်သူလဲတင်ညက်ခန္ဓာသင်္ခါရခန္ဓာတိုက်တွန်းနှိုးဆော်တဲ့သဘောတရားကသင်္ခါရခန္ဓာပဲဘာတွေတိုက်တွန်းတယ်လဲကောင်းတာလည်းဟုတ်လဲလုပ်ဖို့လည်းတိုက်တွန်းတယ်ဆိုးတာလည်းဟုတ်တိုက်တွန်းလက်တွေပြောကြဆိုဗျာအခုယောဂီတို့ဒီတရားကိုငါတို့တဏှာကြီးပြီးဆုံးအောင်နာမယ်လို့ဟောမိမိကိုခန္ဓာမိမိခန္ဓာပြန်ပြီးတော့တိုက်တွန်းမထားဘူးလားဆုံးပြတ်မထားဘူးလားဆုံးပြတ်ပါဘူးဗျာအဲ့ဒီတိုက်တွန်းဆုံးပြတ်တာဟာငါမဟုတ်ဘူးငါကတိုက်တွန်းတယ်ဆိုတာဒိဋ္ဌိယူဆပဲငါဆိုတာမရှိဘူးသင်္ခါရခန္ဓာကတိုက်တွန်းထားတာဟောဘယ်သူကတိုက်တွန်းလဲအဲ့ဒီသင်္ခါရခန္ဓာကိုစေဒနာလို့လည်းခေါ်တယ်။တရားကိုနာကျင်တဲ့စေဒနာလေးပေါ့။သူ့သင်္ခါရခန္ဓာဖွဲ့ရတယ်။သူလည်းပဲတစ္ဆကံအကျိုးပေါင်းတစ်သိန်းဖြစ်ပြဲ။နောက်စိတ်ချင်းရှိတဲ့ကိုယ်ပါစိတ်ကျင်တဲ့တရားနဲ့ဆက်တယ်ပါစိတ်အလုံးကိုတော့ဒါဝိညာဉ်နဲ့ခန္ဓာဖွဲ့ရပါတယ်။အဲ့ဒီဝိညာဉ်နဲ့ခန္ဓာကအာယုံကိုတိတဲ့သဘောတရားလေးသူလည်းပဲတစ္ဆကံအကျိုးပေါင်းတစ်သိန်းဖြစ်ပြီးတော့ပြဲမမြဲတဲ့သဘောတရားပါပဲ။ဒါတော့အဲ့ဒီခန္ဓာ၅ပါးမယမနာဖြစ်ပြီးတော့ပြက်နေတယ်တဲ့ရက်နာခြင်းကိုမရှိပါဘူးဒါတော့ယောဂီတို့အစင်းတို့ဒီခန္ဓာ၅ပါးဥမာပေးတဲ့အခါမှာယူဘက်ခန္ဓာကရေမြုပ်နေတူတယ်ဝေဒနာခန္ဓာကရေပွက်နေတူတယ်သင်ညက်ခန္ဓာကတန်လျက်နေတူတယ်သင်္ခါရခန္ဓာကငပြောပင်နေတူတယ်ဝိညာဉ်နဲ့ခန္ဓာကမြက်လှဲ့နေတူတယ်ဥမာဘယ်နှမျိုးလဲနားထောင်ယူဘခန္ဓာကရေမြုပ်နေတူတယ်တဲ့ယောဂီတို့အခုဆိုကြသလိုပြဒီရုပ်အကောင်ကြီးတွေ့တဲ့အခါမှာဟာယူဘခန္ဓာရုပ်တရားဆိုတာငါတို့အကောင်ကြီးပဲအခဲကြီးပဲအမာခံကြီးပဲလို့ဝိပဿနာတရားမသိတဲ့ပုဂ္ဂိုလ်တိုင်းဟာဒီလိုပဲအထင်မှားပါတယ်ငါခန္ဓာကြီးအကောင်ကြီးပဲခြေထောက်မပြက်ဘူးမနေရတဲ့ဒီခန္ဓာ
အခုလေဒီခန္ဓာအော်ယုတ်တရားဆိုတာအကောင်းကြီးခဲကြီးအတုံးကြီးပဲလို့ထင်နေသေး၍ဘယ်တော့မှတရားမရဘူးလို့မှတ်ထားတာအတိမှအဲဒါယူဘက်ခန္ဓာကရေမြုပ်နေတူတယ်တဲ့ခင်ဗျာကဆိုကြတော့ဗျာမြေတွေချောင်းနေပင်လယ်ထဲမှာသွားရေမြုပ်တွေတွေ့လိမ့်မယ်အဝေးရလမ်းရေမြုပ်ကအတုံးအကြီးကြီးပဲအမဲအဆိုင်ခဲကြီးကိုထင်လို့အနာတော့လက်နဲ့ချေးကြည့်တဲ့အနှစ်အသာရှားတွေ့သေးရဲ့ကုန်ပြောက်တာဒီတိုင်းပဲဗျာယူဘက်ခန္ဓာယုတ်တရားဆိုတာလည်းပဲအတုံးအလုံးအကဲအရေးဘက်ဟုံမှမဟုတ်ပါဘူးဖောက်ပြန်တဲ့သဘောလေးပဲဘာသဘောလေးတို့အေးကြောင့်ရုပ်တွေကကျန်တဲ့ခက်တနာတဲ့ပေါ့အသားတွေပဲကြအဲ့ပြီးတော့ဖောက်ပြန်တာပဲအေးကြောင့်ဖောက်ပြန်တာအပူကြောင့်ချွေးလေးတွေဆိုသွင်းနေနူးညံ့လာတယ်အဲ့ဒါလေအပူကြောင့်ဖောက်ပြန်တာဒါဖောက်ပြန်တာတွေပဲဒီတော့ရုပ်ဆိုတာသဘောမျှပါပဲတဲ့အဲ့သဘောမျှကိုသိကျင်ရင်ဒီရုပ်တဲ့ချစ်ပါအချင်းလေးပြောမှာဂလိုက်ဆိုစမ်းမှပထဝီအာဘောဒေဇောဝါယောဟောနာကန္တာကန္တာရန္တာရန္တာဩဇာဟောရုပ်တဲ့ဘယ်နှပါ့လဲ7ပါးအဲ့ဒီ7ပါးလောက်သိရင်အကျံမြင့်တရားရှိလို့ရပါပြီပရမပထဝီတက်ဆိုတာဟာအရာဝတ္ထုတက်ရှိတက်မဲ့တခုကံကြည့်လိုက်တဲ့အခါမှာမာတဲ့သဘောလေးသို့မဟုတ်ပြော့တဲ့သဘောနုညံ့တဲ့သဘောမို့နေတဲ့သဘောတခုတွေ့ပါလိမ့်မယ်အဲ့ဒီတွေ့ရတဲ့သဘောလေးကတော့ပထဝီတက်ပါဒီတော့ဆိုကြဆိုဗျာအဲ့ဒီနာယီလေးကံကြည့်မယ်တဲ့ကြီးနိုင်လေမာတဲ့သဘောလေးမတွေ့ဘူးလားတွေ့ပါပါအဲ့ဒါပထဝီဓာတ်ကြီးနိုင်ဆိုတာကမရှိတဲ့ပြည့်ညံ့မာတဲ့သဘောလေးကအဲ့ဒါပရမတ်ပထဝီဓာတ်အဲ့ဒီမာတဲ့သဘောဟာအတုံးလဲမဟုတ်ဘူးအလုံးလဲမဟုတ်အခဲလဲရေလဲမဟုတ်အမုံလဲမဟုတ်ဖက်လဲမဟုတ်ဖွားလဲမဟုတ်ဘာမှမဟုတ်ဘူးပေါ့အမုံမွားလဲမရှိဘူးပေါ့ဘာပဲရှိလို့ဆိုမာသဘောလေးပဲရှိတယ်ဘာသဘောလေးလို့မာသဘောပဲအဲ့ဒါပထဝီဓာတ်အဲ့လိုသိရတယ်အော်ဒါဆိုရင်ရုပ်ဓာတ်ဆိုတာလည်းပဲသဘောတရားမျှပါလားဒါတော့ငါတို့ခန္ဓာကိုပြန်ကြည့်လက်ချီကိုယ်ကောင်းအကုန်ပေါ့ဗျာ간ကြည့်ရင်အသားလုံးနေရာ간ပြီးတော့နုညံ့နေပြော့တဲ့သဘောလေးမတွေ့ဘူးလားအဲ့ဒါပထဝီဓာတ်간ပြီးတဲ့အသားတွေဥဒေကလေးတွေကဒါပြညာမရှိဘူးပြော့တဲ့သဘောလေးကပထဝီဓာတ်အဲကအယိုးလိုကောင်းလုံးနေရာ간ပြီးတော့မာတဲ့သဘောမတွေ့ဘူးလားအဲ့ဒီမာတဲ့သဘောကပထဝီဓာတ်အယိုးတွေကောင်းတွေကပြညာမရှိဘူးဒီလိုသိရတယ်ဩပြညာပြတာကဒီလိုခွဲတာကိုဒီတော့ယုတ်တရားဆိုတာငါတို့ခုကြည့်တော့သဘောတရားများပဲတဲ့အာဘောတက်ဆိုရင်ဖွဲ့စည်းတဲ့သဘောယူစည်းတဲ့သဘောဒီရုပ်တွေဖြစ်လာအောင်ရုပ်ပေါင်းများစွာကိုဖွဲ့စည်းပြီးတဲ့ရုပ်တက်တွေပေါ်လာတယ်ပေါ့အဲ့ဒါအာဘောတက်တေသောဆိုရင်ပူသဘောအေးသဘောရင်းကျက်သဘောလေးပေါ့ပူတာအေးတာရင်းကျက်တာတေသောတက်ဒီရုပ်တွေဥစဉ်လို့အိုလာတယ်နာတယ်သေးတယ်အဲ့ဒါတေသောတက်ကလောင်တာပဲဝါယောတဲ့ဝါယောကလှုပ်ရှားတဲ့သဘောကိုယောဂီတို့ထိုင်နေတယ်ဟောတာထောက်ကံပေးထားတာတကယ်လို့လေးတာဖြတ်သွားရင်ထိုင်နိုင်သေးရဲ့လားအေးအခုအဲ့ဒါလေးကထောက်ကံပေးထားတယ်အဲ့ဒီလေးတာကြောင့်ထိုင်နိုင်တာဒါကြောင့်ဝါယောတက်ကြီးထိုင်လာလို့မှာပါ။ဩဒါဆိုဝါယောတက်ဟာထောက်ကန်တဲ့သဘောနဲ့လှုပ်ရှားတဲ့သဘောလေးပဲအတုံးအလုံးအခဲအရေးအဖက်အမုံမွားတခုမှမဟုတ်ပါလားလို့ညံနေမှပြတ်သားနေပါစေ။နောက်ဝန်နာတဲ့အချင်းယုတ်တဲ့မြင်ရတဲ့သဘောလေးကိုအချင်းယုတ်လို့ခေါ်ပါတယ်။အဲ့တော့ဒီကြီးနိုင်လေးလှမ်းကြီးယုတ်တယ်မမြင်ရဘူးလား။မြင်ရပါဘူး။အဲ့မြင်ရတာအချင်းယုတ်ပါပဲ။ကြီးနိုင်ကြီးကမရှိဘူးပြည့်ညံ့မြင်ရတဲ့သဘောလေးကပရမတ်လို့မှတ်ပါ။ဒါကအဩနာပြီးတော့ဂန္ဓာအနတ်ဒီနိုင်လေးနတ်ကြီးအနတ်တခုမရဘူးလားအဲ့ဒါအနတ်ရုပ်ပေါ့အဲ့ဂန္ဓာရတာတဲ့တောင်းလေးယောဂီတို့အပုံမပြုတော့မျိုးချတာအရတာတခုကိုရှိတာပဲချိုးချင်းဆက်ငံဖန်ခါအရတာ၆ပွားမှာအရတာခေါ်တာမဟုတ်ပါဘူးတဲ့ရှားပေါ်မှာတင်လိုက်ရင်ပေါ်လာတဲ့အရာမှန်သမျှအရတာတက်ကြီးပဲအဲ့ဒါအရတာတက်အဲ့ဒီအမုံမွားလေးဆိုင်ရင်ထပ်တင်တယ်လားအသက်ရှည်သေးတာပဲတဲ့ရဲ့တန်းဒီနေ့ရဲ့တန်းဒီအဲ့လိုယုံဟောင်းချုပ်တဲ့နေရာမှာရုပ်တည်းအစားထိုးပြီးတော့မတရားဆောက်ချက်တတ်တဲ့သဘောတရားရုပ်ကိုတော့ဩဇာတက်လို့ခေါ်ပါတယ်။ဒီတော့ဒီရုပ်တည်းရှိပါဟာအလုံးဟာသဘောတရားတွေကြီးပဲလို့မှတ်လိုက်ပါ။တကံဝေဒနာခန္ဓာကြယောဂီတို့ကြီးသူကရေဘွက်နဲ့တူတဲ့ဆိုကြသူဗျာမိုးတွေပါလေရွာပြီးဆိုရင်ချောင်းနေထဲမှာရေဘောက်တစ်ပောက်ကြရင်အပွက်တစ်ပွက်မထအောင်လား။ထတယ်။အဲ့တော့နောက်တစ်ပောက်ကြဟလာအပွဲတပွဲထားခဏလေးပေါ့ဗျာအခုပွဲအခုပြောက်ပဲပေါ့အဲ့ဒီတိုင်းမှာပဲတဲ့ဝေဒနာခန္ဓာအလဲပဲအခုပြည့်အခုပြတ်ပါပဲတဲ့တို့ရတော့ယောဂီတို့လောဘတဏှာတခုပေးပါမယ်ညာလုံးယောဂီတို့တချို့အင်မတန်မှညာခေါဏာရကားဆိုရင်အသေးဆွဲမကြည့်ကြဘူးလားကြည့်တယ်အလွတ်မခံဘူးတရားတာညာခေါဏာရမနာရမနာမှာအဲ့ဒီယောဂါတွေကိုရီးယားတွေအလွတ်မခံကြည့်ကြတယ်သိပ်ဆွဲတာပဲအဲ့တော့ဆိုကြတော့ဗျာအဲ့လိုကြည့်တဲ့ကယောဂီတို့ထင်တာကရှင်းနိုင်ရဲ့ခွန်နိုင်ဒီခွန်နိုင်နေရှင်းနိုင်ဒီကြည့်တဲ့အခါမှာငါဒီတဏှာကြီးကြည့်ဒီအစင်းအာယုံရတာကိုခံစားတယ်လို့ငါကထင်ထားတယ်အထင်မှားတာ
အကြာကြီးခံစားရလို့ထင်တော့ယောဂီတို့သိဆွဲတာတကယ်တော့ယောဂီများတဏှာကြီးခံစားလို့မရဘူးတစ်စက္ကန့်တော့ခံစားလို့မရဘူးတစ်စက္ကန့်အတွင်းမှာပဲခံစားနေတဲ့ဝေဒနာခန္ဓာစိတ်တိတ်ပေါင်းဂရေတသိန်းအောင်ဖြစ်ပြီးတော့ပြတ်သွားတယ်ပြီးတော့ဉာဏ်နဲ့ကြည့်ရင်ဥမာပေးမယ်ဗျာဥမာပေးလိုက်မယ်ဒီအုံဆန်ကျိုးအဲ့ဒီအုံဆန်ကျိုးကိုကြည့်ထားတဲ့အခါမှာပေတရားလောက်ရှိတယ်တဲ့အုံဆန်ကျိုးကြီးဉာဏ်နဲ့မကြည့်ရင်ဟာအုံဆန်ကျိုးကြီးကပေတရားတောင်ရှိရဲ့လို့အထင်ကြီးစရာကြီးပါပဲဉာဏ်နဲ့ပြန်ကြည့်လိုက်စမ်းအုံဆန်ဘက်ဟာယောဂီတို့ပေတရားများရှိပါမလားရှိပါဘူးတထွားတတ်မှတ်ပဲရှိပါအဲ့ဒီအုံဆံဘက်ကိုတစ်ခုနဲ့တစ်ခုကျင်းကျင်းကျင်းတော့ဟောပေးတရားရှိမသွားဘူးလားရှိပါပါတကယ်ကြတော့တထွားတိုင်းမှာအဆက်ဆက်တွေပါမနေဘူးလားအဲ့ဒီတိုင်းပဲဗျာခင်ဗျားတို့အဲ့ဒီ TV ကြည့်တဲ့အခါမှာတဏှာကြီးကြည့်တဲ့အခါမှာအုံဆံကျုပ်ပေးတရားလို့ပြောဟောတဏှာကြီးကြည့်လို့ရတာမဟုတ်ဘူးတစ်စက္ကန့်တုန်းမှာအကြေပေါင်းဂရတတင်းပြက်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 အပြက်တွေအပြက်တွေခါတဲ့ဖြစ်လက်ပြက်လက်ပေါင်းပြောင်းရင်းနေပဲတဏှာကြီးသွားတာဆိုတော့အုံဆံဘက်ဒီတထွားတိုင်းမှာဆက်လက်တဲ့အခါမှာအရှိဉာဏ်နဲ့ကြည့်လို့အပြက်ပြက်တွေပါအတူလေးတွေပါတကယ်ပေးတရားမရှိဘူးတထွားတမ်းပဲရှိတယ်ဒီတိုင်းပဲတဏှာကြီး TV ကြည့်တဲ့အခါမှာလည်းပဲတဏှာကြီးခံစားလို့မရပါဘူးတစ်စက္ကန့်တော့ခံစားလို့မရပါဘူးတစ်စက္ကန့်အတွင်းမှာပဲခံစားတဲ့ဝိရဏခန္ဓာပေါ့အချိန်ပေါင်းဂရေတသိန်းဖြစ်ပြီးတော့ပြတ်ပါတယ်ဒါလေးကိုဉာဏ်နဲ့သိပြီးတော့ယောဂီတို့ဒီဝိရဏအနိစ္စလို့ရှုပါဘယ်လိုရှုမှာတော့ဝိရဏအနိစ္စပါအဲ့ဒါ TV ကြည့်နေတာရှုရတယ်ဗျတစ်ချက်ရှုတစ်ချက်ကြည့်လိုက်တာပေးတာပဲအဲ့ဒါဝိရဏဒီလိုတိသွားရင်ယောဂီများအရင်နဲ့ဆိုင်ရင်လောဘတွေနည်းသွားလိမ့်မယ်မကြည့်ရမနေနဲ့မဟုတ်တော့ကြုံရင်ကြည့်မယ်မကြုံရင်မကြည့်ဘူးပေါ့အဲ့ဒါဆိုရင်ချမ်းသာသွားတာပေါ့နောက်တင်ညက်ခံနာတဲ့မှတ်သားတယ် तू ကတန်လျက်နဲ့တူတယ်တန်လျက်ကရေပေါ်တယ်လို့ရံကုန်နေရာမှာမသိတာဘူးရေရှားတဲ့ဒေသတွေမှာသိတာတယ်အင်းဒီအိုင်နေဖြစ်ခဲ့ဘူးတဲ့နေရာတွေနှွေကကြတော့၆ခန်းနေတယ်ပေါ့အဲ့ဒီခါမှာရေကိုရေငွေလေးတွေနဲ့နေနေသွားထိတဲ့အခါမှာအဝေးကလှမ်းကြည့်ရေလမ်းနေနဲ့တူတယ်အာရည်ရည်ပြည်ကြီးပဲလို့ထင်ကြတကယ်ကြဘာမှမဟုတ်ရတာတန်လျက်လို့ခေါ်တယ်မရှိဘူးအဲ့မှာတမင်းတကောင်ကအဲ့လိုကွင်းကြီးတခုထဲမှာရည်ရည်တွေ့တော့ဟာပြည်တယ်ရည်တော့ထင်ရှားလုံးကိုအနာကြရုပ်တို့ရည်ရည်တွေ့ရလားတန်လျက်လေသူတန်လျက်ကိုရည်ထင်တာအထင်မှားတာကိုနောက်ဒီနေရာရောက်တခြားနေရာထင်မှပြည်ပြန်နောက်ဆုံးအမောဆုရင်ွက်ပြီးတော့တမင်းလေးဘေဘွက်ဝင်ရရှာပါတယ်ဒီတိုင်းပဲအခုယောဂီတို့ဦးဇင်းတို့တွေလည်းပဲတရားမသိခင်ချိန်ကာလတုန်းကလူတွေပဲဟာညတ်တွေပဲဟာဂျမာတွေပဲဟာသိလူကျင်တာပဲတန်လျက်လို့ခေါ်တဲ့ဖြစ်ပြက်နေတဲ့ယုံနံခန္ဓာ၅ပါးကိုမဖြစ်မပြက်တဲ့အမြဲရှိတဲ့ဟာလို့ထင်ခဲ့မိတယ်။ဒါကြောင့်လူဘဝလည်းလူကျင်လိုက်တာပဲ။ညတ်ဘဝလည်းလူကျင်လိုက်တာပဲ။ဂျမာဘဝလည်းရကျင်လိုက်တာပဲ။ဒီတော့အဲ့ဒီခန္ဓာတွေနောက်လူနဲ့ဂျမာတွေနောက်လိုက်ရင်းတဲ့ယောဂီတို့အမောဆုသေးရတဲ့ဘဝပေါင်းကြီးနိုင်ရဲ့လား။ဒါကြောင့်သင်ညက်ခန္ဓာကအလိန်ခံရတာအမှန်မှားနေတာပါနော်။တကယ်တော့လူနဲ့မြန်မာလည်းရှိတာလားယုံနံရှိတာလားဒါပါပဲယုံနံကိုခန္ဓာ၅ပါးခေါ်တော့ခန္ဓာ၅ပါးဖြစ်သွားတာဒါပါပဲဘာမှရှိပါဘူးဒါကြောင့်ပင်ညက်ခန္ဓာအလိညာလည်းလွတ်အောင်ကြိုးစားကြဒါကြောင့်ပင်ညက်ခန္ဓာတန်လဲနေတူတယ်လို့ဟောခြင်းဖြစ်တယ်သင်္ခါရခန္ဓာကြတော့ငါပြောပင်နဲ့တူတယ်ဘာနဲ့တူငါပြောပင်နဲ့တူတယ်အဲ့ဒါကိုလေဒီဆရာတော်ပြတဲ့ဥမာလေးကပိုကောင်းတယ်ဦးဇင်းတို့ရေးတဲ့မတ္တာဘုဒ္ဓအန္တရာယ်များစာအုပ်မှာဖတ်ကြည့်နိုင်ပါတယ်အဲ့ဒီမှာသင်္ခါရတဲ့ခန္ဓာငါပြောတော့တဲ့လူတော့ဆရာတော်အယူနဲ့ဥမာပေးတယ်စိတ်ဖောက်ပြန်တဲ့အယူတရားဟာတိုးတဲ့လျှောက်သွားရင်လည်းအင်မတန်မှများပြားတဲ့ငါပြောတော့ကြီးသွားတယ်သူကငါပြောပင်တခါမှမမြင်ဘူးရှာဘူးဒီတော့ငါပြောပင်ကြီးလည်းခါတဲ့ညီညာဖောက်တန်းတက်နေတော့သူ့စိတ်ထဲမှာငါပြောပင်တွေဟာတန်တိုင်းကြောက်တိုင်းလို့မာကျော်မယ်လို့ထင်ရှားတဲ့အယူကကျင်းတော့သူကဟာငါတော့ပွားတာပဲဒီတန်တန်ကြောက်တန်ကြီးရေချားတဲ့မှာနေငါ့ကိုဘယ်သူမှရံပြုတ်နိုင်မှုဒီတော့ငါသည်ဘယင်လုံးမယ်ဆိုပြီးတော့သူကသူ့ဘာသူထောက်ခံသူ့ဘာသူဘယင်ဖြစ်သွားတယ်ပေါ့ဗျာပြီးတော့သူကတခြားနိုင်ငံတခုကိုစစ်ကြေညာတဲ့ဟေးအဲ့ဒီနိုင်ငံကပုဂ္ဂိုလ်ငါငါပြောတော့ဘယင်အမိတ်ပြန်လိုက်တယ်ပေါ့တဲ့နိုင်ငံဝဲအမလားစစ်ထိုးမလားဆိုကြတဲ့အမိတ်စာရောပေးလိုက်တော့ဟိုဘက်နိုင်ငံဘယင်ရုပ်ရည်လန့်တော်သွားတယ်ဟာငါပြောတော့ဘယင်ဆိုတာငါလည်းကြားလည်းမကြားဘူးပါဘူးပေါ့နောက်စုံစမ်းကြည့်တော့အယူဖြစ်ဩဒီအယူကကြီးစမ်းငါပြောပင်တွေကိုသူကအခိုင်အမာတွေထင်ပြီးတော့မာနတွေပြတ်ပြီးတော့ငါဆွေ့ကျင်ကြတာကိုဂိုင်းသူ့တော့မတတ်ပါနဲ့ကွာဟေးစစ်သားတွေသွားကြစမ်းသူအခိုင်အမာထင်နေတဲ့ငါပြောပင်တွေဟာအခိုင်အမာမဟုတ်ကြောင့်တည်းအောင်အပုံသွားခုတ်ကြကွာဆိုပြီးတော့စစ်သားတွေအပုံသွားပြီးတော့ငါပြောတွေခုတ်ချလိုက်တော့ငါပြောတော်ကြီးကုန်ရော
အဲ့ကြမှာအကျူကြီးအလဲမှာဘွားကနေပေါ်လာတယ်ပေါ့ကိုရဲငါပြောပေးနေခုတ်တယ်အကုန်ပြန်သွားတော့ငါအဲ့မှာအကျူကြီးဟာမန်းနေကြသွားတယ်ဩငါထင်ခဲ့တဲ့အခိုင်မာထင်ခဲ့တဲ့ငါပြောပေးနေရဘာမှမဟုတ်ပါလားမခိုင်မာတဲ့တရားတွေပါလားသိသွားတယ်ပြီးတော့ယောဂီတို့ဥမာချင်းပြန်ဟတ်ကြရအောင်အဲ့ဒီငါပြောတော့ငါပြောပေးနေကိုအခိုင်မာထင်တဲ့အယူဟာအန္တပုထုဇဉ်မစုပါလေဝိပဿနာတရားနားမလဲတဲ့လူပုဂ္ဂိုလ်တွေပေါ့ဗျာဘာမှမသိဘူးဒီခန္ဓာကိုငါခန္ဓာငါပိုင်းနေအခိုင်အမာကြီးပဲအမိမွေတွေကအခုအသက်5 60တည်းကြီးနေအခုဒီမပြတ်ဘူးကြီးခိုင်လို့ဟာဟာငါပြောတော့တွေကအယူပဲယောဂီတို့ကြားလားအယူအခိုင်အမာထိတော့မာနတက်ကြတယ်လေပြည်စီနေနေရှိလို့ရှိရင်လက်မထောင်းခြင်းနဲ့မတူမတန်သူဆက်ဆံခြင်းနဲ့ဒေါသကြီးတယ်အဲ့ဒါအယူတွေတကယ်တော့ယောဂီတို့ကြီးခန္ဓာ5ပါးမြဲရဲ့လားအခုဖြစ်အခုပြဲဗျာဟုတ်လားသို့တော့သင်္ခါရခန္ဓာကြီးကသူလှုပ်ထားတဲ့ခန္ဓာကိုအခိုင်အမာလို့ယူဆပြီးတော့ဘုဒ္ဓရှင်ကိုယူအောင်လှုပ်ထားအဲ့တော့အခုသောသောကသူ့အယူပြောက်သွားအောင်အခိုင်အမာမဟုတ်မှန်းသိအောင်ဘယင်တစ်ပါးကနေပြီးတော့ငါပြောပင်နေခုတ်ဖြတ်ပြလိုက်တဲ့အခါကျမှမန်နေကြတူပါပဲယောဂီတို့ဦးတို့တွေ့လေပဲဖခင်တိကုတော်ဘယင်ကြီးကနေပြီးတော့မင်းတို့ခန္ဓာ၅ပါးဟာမမြဲတဲ့တရားတွေတစ္ဆက်ကံတော့မတည်ဘူးတစ္ဆက်ကံအတွင်းမှာပဲအခြေပေါင်းသိမ့်နဲ့ချီပြီးတော့ပြက်တယ်လို့ဟောတော့မှာဟောမန်နေကြပါတယ်ဗျာဩဘာမှအခိုင်အမာမရှိပါလားဒါကြောင့်သင်္ခါရခန္ဓာဒီငပြောပင်နဲ့တူတယ်ဘာနဲ့တူနောက်ဆုံးဝိညာဉ်နဲ့ခန္ဓာကမျက်လက်နဲ့တူတယ်ဘာနဲ့တူတယ်အေးမျက်လက်ဆိုတော့ပြောအောင်မယ်ဦးဇင်းတို့ကိုယ်တိုင်မျက်လက်ရဲ့အလိညာခံခဲ့ရဦးဇင်းမန်းလေးမှာနေတော့ကလေးဘဝပေါ့ကိုရင်မွေသေးပေါ့7နှစ်သားလားဦးဇင်း13နှစ်သားမှာကိုရင်ဝက်အဲ့မှာမျက်လက်ဆရာတော်ကရက်ကိုယ်တိုင်မှာပြလူတွေဆိုတော့လည်းအလင်းခန္ဓာသိကျင်းတာဝန်ကြီးကြတာပဲမျက်လက်ဆရာကသူပြတာပြက်ကွက်တွေအများကြီးဦးဇင်းနှစ်ကွက်တော့ကြိုက်သွားတယ်တကွက်ကသူကအယူကြောက်ပုံလေးတွေကိုရက်ဆက်ကူနဲ့ကတ်တဲ့အယူကြောက်လေးတွေပုံစံလေးပေါ့ဒီရုပ်ကလေးတွေပြီးတော့သူကအဲ့ဒီအယူကြောက်ကလေးတွေကိုကျွန်တော်တို့ဒီအယူကြောက်တွေကိုထကောင်လုပ်ပြမယ်တဲ့ယေရှုကပြောတဲ့ဒီရုပ်တွေထကတဲ့အခါမှာဗရားနဲ့မတည်ဘူးအယူမှာဗရားတွေသုတ်ထားပြီးတော့ကြီးလင်မန်းကိုတုံးမဟုတ်ဟုတ်လားလက်ကွင်းချောင်းကိုပြီးပြီတဲ့အခါမှာဗရားအစွမ်းကြောင့်ထကတာပါလို့ပြောကြတယ်မဟုတ်ပါဘူးတဲ့ကျွန်တော်ဗရားမသုံးဘူးတဲ့ကျွန်တော်လက်ခုတ်တိကထားမှာတကယ်ဟုတ်တယ်။သူလည်းလက်ခုတ်တိရောယောဂီတို့ရဲ့အယိုးကြောက်တွေကထကတယ်သိလားအယုတ်လေးတွေ။အဲ့တော့လေလူတွေသဘောကျတဲ့အချိန်မှာဦးစင်းလည်းပါတာပေါ့အလိန်ခန္ဓာသိသဘောကျတာလေ။နောက်သူကအံ့ဩစရာသူဆေးတွေပါတယ်မရောဘူး။တချို့မြင်လက်ကျတာဆေးရောင်းတာ။သူကဘာရောင်းနေမှတ်တော့။အဲ့ဒီပညာကိုကျွန်တော်ရောင်းမှာပါတဲ့။အဲ့တော့ဈေးမကြီးဘူး။အဲ့ဒီပညာလိုချင်ငါးချက်ပါပဲတဲ့။ဟုတ်တယ်ဘယ်လောက်တည်းတော့။အဲ့တော့အလိန်ခန္ဓာရဲ့ကြောက်ကရှိရထွက်တာပဲသိလား။တင်မယ်ဦးကြီးကျွန်တော်တင်ပေးပါပေါ့ဟာငါတို့နေဝန်กว่าတဲ့အကုန်ပြီးမှလူတွေမရှိမှတင်ပေးမယ်တဲ့အတူပြောက်ခွေအကုန်ပြီးပါတော့မှလူတို့တင်ပေးတယ်ယောဂီမြတ်ကြီးတင်ပေးတာလေ9မိနစ်ပဲကြာတယ်လောက်ကြာတော့အဲလိုမှတ်တာမြင့်လက်ဆိုတာလေမသိရင်ရွှေတစုပ်သိတော့ဖွဲတစုပ်ပါလိန်နာယောဂီတို့ရဲ့အဲတော့သူကဦးစင်းကိုငွေ9000ဦးစင်းမှာလည်း4-5 လားရှိတဲ့ငွေလေးပါပေးလိုက်ရတယ်သူဆက်တာလဲရတယ်အဲ့ဒါသူကအဲလိုအယိုးကြောက်လေးတစ်ကောင်ရဲ့ပုံလေးတစ်ပုံရဲ့နောက်ကျူးလေးတစ်ချောင်းပေးလိုက်တယ်ဟုတ်တယ်ကျူးလေးကသူဘာနဲ့လုပ်ထားတယ်မသိဘူးသူတို့ကတော့ဂျပန်ကလာတဲ့ဘာနဲ့လဲလျှောက်ပြောထုတ်တယ်အမဲရောင်ကျူးလေးပြအဲ့အမဲရောင်ကျူးလေးက9ပေကွာကြီးမမြင်ရတော့ဘူးအလောက်မှိန်နေမှိန်နေတဲ့ကျူးလေးသူကအဲ့ဒီကျူးလေးတစ်စားကိုအဲ့အယုတ်မှချီတစ်စားကိုလက်မှချီပြီးတော့လက်ခုတ်ပြီးတော့ဘယ်ထမကားပဲနေတော့မှာတော့ဟုတ်လားအဲ့ဒါလိန်နာဘာလုပ်တာလဲအေးဖခင်ကဥမာပေးတယ်ကျွန်တော်ဖခင်ပေးတဲ့ဥမာကဝိညာဉ်နဲ့ခန္ဓာဟာမျက်လက်နဲ့တူတယ်တဲ့ဘာနဲ့တူမင်းတို့တွေကိုအမြဲတမ်းလိန်နေတာကြည့်လိန်တာကိုပြောမယ်နော်တန်ဆိုကြဆိုဗျာဟုတ်လားဘာကြေတို့ဂိုင်းဒီစင်တွေ့ပြီတဲ့အဲ့တော့ခမည်းတော်ကိုအဲ့ဒီဝိညာဉ်နဲ့ခန္ဓာကလေအဲ့ဒါဘာကြေတို့ဂိုင်းကွာသိတ်တန်ဖို့ရှိတာတထေးတွေမှစီးတာမင်းသိတ်ကောင်းတဲ့ဂိုင်းရအောင်ယူဒီဂိုင်းရအခိုင်အမာကြီးဘာညာနဲ့ပေါ့ဗျာလိန်နာတကယ်တော့ယောဂီများကြီးဘာကြေတို့ကလာအဆင်းယုတ်လာအဆင်းယုတ်ယူဘက်ခန္ဓာမြင်ရတဲ့သဘောလေပါကြေတုကဆိုတာပြဉ္ဉံအဲ့ဒါကိုဝိညာဉ်နဲ့ခန္ဓာကပရမတ်ကိုမမြင်အောင်ပါကြေတုကဆိုတာပြဉ္ဉံနဲ့ပရမတ်ကိုဖုံးပြီးတော့လေလိန်နေတော့ယောဂီတို့ကပါကြေတုကလိုချင်တဲ့ယောဂန်တချို့အေးရတယ်လဲရောဟုတ်တယ်မဟုတ်လားအေးအဲ့ဒါမှတ်ထားဝိညာဉ်လိန်လို့ခေါ်တယ်မလိန်လို့အေးဝိညာဉ်အဲ့ဒါလိုလိန်နေတာအဲ့တော့တရားသဘောမသိတဲ့များကန္တရာတချို့အဲ့လိုလိန်နေတယ်ပဲအလိန်ခိုင်းနေတယ်ပဲတေးတဲ့ဘဝတွေများပါပြီဗျာပြီးတော့ဒီဘဝမှာတော့အလိမ့်ညာမခံကြနဲ့တော့အခုလောကယောဂီတို့ကိုလက်တွေ့ဒိဋ္ဌိဖြုတ်ခံပြပါမယ်။တိုင်းယောဂီတို့
လူတရားကိုမြင်ပြီတဲ့အဲ့လိုမြင်တဲ့အခါမှာယောဂီတို့လူကိုမြင်တယ်ယောက်ျားကိုမြင်တယ်မိန်းမကိုမြင်တယ်ဆိုတာအမြင်မှားအသိမှားပဲအဲ့ဒါမိစ္ဆန်ဒိဋ္ဌိလို့ခေါ်တယ်အသိမှားပဲဒါဆိုဘာကိုမြင်တာလဲအသင်းယုတ်ကိုမြင်တာဘယ်သူကမြင်တာလဲဝိညာဉ်နဲ့ခန္ဓာကိုခေါ်တယ်ဝိညာဉ်နဲ့ခန္ဓာကမြင်တာပေါ့သိစိတ်ပေါ့ဘလို့မြင်တယ်လဲဆိုလို့ချင်းအဲ့ဒီလူဆိုတဲ့အသင်းယုတ်နဲ့ယောဂီတို့မျက်စိတွင်းမှာရှိတဲ့စကုဝဒရအကျိုးသွားတိုက်တော့ဟောလူလို့သိစိတ်လေးပေါ်မလာဘူးလားအဲ့ဒါမြင်သိစိတ်ဗာစိတ်တို့အဲ့ဒီမှာလူဆိုတဲ့အသင်းယုတ်ရဲ့စကုဝဒရအကြီးဟောယုတ်တရားဖြစ်လို့သူ့ကိုယူဘက်ခန္ဓာဖွဲအဲ့ဒီယူဘက်ခန္ဓာတစ္ဆကမှာအကြီးပေါင်းဂရေ9000ကျော်ဖြစ်ပြသွားတယ်အဲ့တော့လူကြီးတစ်ခုလုံးကပြည့်ညက်အသင်းယုတ်လေးကပါရမတ်သူလေးကအဲ့အသင်းယုတ်လေးကပြည့်နေတာပြည့်တဲ့နေရာအစားထုတ်ပြန်ဖြစ်တယ်ပေါ့စကုဝဒရအကြီးဟောမှာလည်းပဲမျိုးလုံးကြီးတစ်ခုလုံးကပြည့်ညက်အကြီးယုတ်လေးကမှပါရမတ်ကြီးယုတ်လေးမမြင်ရပါဘူးသူကသဘောလေးပဲသူကဖြစ်ပြီးတော့ပြည့်တယ်သို့တော့ကျုပ်အဟောင်းချုပ်တဲ့နေရာမှာဩဇာတက်ကရုပ်သိကိုအစားထိုးလို့ဆက်လက်ပြီးတော့ဖြစ်ပေါ်နေခြင်းဖြစ်ပါလေတပန်သိစိတ်မြင်သိစိတ်ဝဉဏ်နဲ့ခန္ဓာသူလည်းတစ္ဆကမှာအကြောင်းကတည်းကတည်းကဖြစ်ပြီးတော့ပြည့်ဝဉဏ်နဲ့ခန္ဓာအနိစ္စလို့သိတပန်ခံစားပြီးတဲ့မြင်တဲ့အရာကဝေဒနဲ့ခန္ဓာသူလည်းတစ္ဆကအကြောင်းကတည်းကတည်းဖြစ်ပြီးတော့ပြည့်အနိစ္စပဲနောက်လူပဲလို့မှတ်သားပြီးသိညက်ခန္ဓာသူလည်းပဲတစ္ဆကအကြောင်းကတည်းကဖြစ်ပြီးတော့ပြည့်အနိစ္စတရားဆက်ပြီးတော့ကြည့်ပြောင်တတ်တော့နာကစေရနာခေါ်တဲ့သင်္ခါရခန္ဓာသူလည်းဖြစ်ပြီးတော့ပြည့်အနိစ္စတရားနောက်ဒါဆိုရင်ငါခန္ဓာ၅ပါးပြည့်သွားပြီဒီလိုယောဂီတို့ဘဇုကိုမြင်မြင်မြင်တဲ့အချိန်မှာခန္ဓာ၅ပါးအနိစ္စလို့သိပါအနိစ္စကဲလက်တွေ့အလုံးနဲ့ဒိဋ္ဌိခွာရအောင်အဲ့ဒီလူဆိုတဲ့အစင်းယုတ်သကုဘဒရအကြည့်ထဲမှာ၅ပါးသလားဘာပါဘူးယူဘခန္ဓာယုတ်တရားပဲသိစိတ်မြင်သိစိတ်ဝิญဉာဏ်နဲ့ခန္ဓာထဲမှာ၅ပါးသလားဘာပါဘူးဝิญဉာဏ်နဲ့ခန္ဓာတာသိစိတ်ကလေးပဲဒါပဲဖြစ်ပြီးတော့ပြည့်နေတာအဲ့ဒီအစင်းရုပ်ကိုခံစားတဲ့ဝေဒနာခန္ဓာထဲမှာ၅ပါးသလားအစင်းရုပ်ကိုမှတ်သားတဲ့သင်္ခါရခန္ဓာထဲမှာ၅ပါးသလားအစင်းရုပ်ကိုဆက်ပြီးတော့ကြည်ပြောင်းတက်တုံးတဲ့သင်္ခါရခန္ဓာထဲမှာ၅ပါးသလားမပါဘူးယုတ်ရီတို့ဒါဆိုရင်ငါဟာရှိတဲ့တရားလားမရှိတဲ့တရားလားမရှိတဲ့တရားသာဓုယောဂီများကြီးခန္ဓာ၅ပါးကို၅လို့အယူမှားတဲ့တက္ကဒိဋ္ဌိခက်တဲ့လောက်ကွာသွားပါလေ။အဲ့ဒီဒိဋ္ဌိအမြင့်ပြတ်ကွာတဲ့နေ့ဟာသောတာပန်ဒီတဲ့နေ့လို့မှတ်ထားပါ။ဒါဆိုလို့ရှိရင်ဒါခန္ဓာ၅ပါးအချင်းချင်းဒိဋ္ဌိခွာပြလိုက်ပါပြီ။နောက်မြင်သိစိတ်၊ကြားသိစိတ်၊နံသိစိတ်၊စားသိစိတ်၊ထိသိစိတ်တွေးကြည့်ပြီးတော့ခန္ဓာ၅ဖြစ်ပေါ်နေတဲ့ဆက်ပြီးတော့ခွာသိတဲ့ဒီမှာအချင်းကတော့နည်းသွားတော့ထားရခဲ့ကြတော့။ဒါဆိုခုဏိကုံးကျုံမှာယောဂီတို့အနေနဲ့ပေါ်မွေငယ်အပြင်ကကျင်းပါကြရလိမ့်မယ်။ကျုံးတွေဖြစ်ဖို့အတွက်လေ့ကျင့်ရမယ်။ကျုံးတွေဖြစ်ဖို့ဘာလုပ်အောင်လေ့ကျင့်ရမယ်အချောင်းမရဘူးအချောင်းမရဘူး။ဘယ်လိုလေ့ကျင့်ရမလဲအခုအစဉ်ကစားနေစင်းနဲ့ပတ်သက်ပြီးတော့ရှင်းနည်းလေးအချင်းရှင်းပေးပါမယ်။များသောအားဖြင့်စားသည့်တွေဆိုတော့အစားနဲ့ပတ်သက်တဲ့အတွေးခေါ်တဲ့နည်းပြောပြခြင်းလေးတဲ့ယောဂီတို့။ယောဂီများရဲ့အစားအစာကိုလေတချို့ကရည်ရွယ်ချက်တွေမှားကြတယ်။ဒါကြတော့အစားအစာစားတာဟာမသိယုံမသိအောင်စားတာပါနော်။နော်။မသိယုံစားတာအဲ့တော့မသိအောင်မသိရင်တော်ပြီပေါ့လူပဲသဘောထားရတယ်။အဲ့တော့အသက်ရှင်ဘဝစားတာလား။စားဖို့ကအသက်ရှင်နေလားမိဘမိမြန်မာပြန်မေးကြ။ပြန်မေးတဲ့အခါမှာလည်းခဲ့အမှန်ကတော့အသက်ရှင်ဘဝစားတာပဲ။အဲကြောင့်အသက်ရှင်တော်တော့စားဖို့ကအသက်ရှင်တာမဟုတ်ဘူး။ဒါအစားနဲ့ပတ်သက်လောဘတတ်တဲ့နေပေါ့။တကယ်လို့မဟုတ်ဘူးရရင်ရတဲ့လောက်အကောင်းနေတအားစားနေကန်စားပြီးတော့အဲ့လိုတအားစားတဲ့ပုံကမှယောဂဇို၃မျိုးပေါ်တယ်တဲ့ဘုရားကကောသလမင်းကြီးဟောပါတယ်အစားတားကြည့်တဲ့ပုံကဟာယောဂတားဖြစ်တယ်အိုးလွယ်တယ်အသက်တူတယ်အဲ့ဒါအစားကြည့်တဲ့ပုံကဆိုကြည့်တခါအစားကိုပုံမှန်လေးဘောဓနာမတ်တင်ကြီးပေါ့ဉာဏ်နဲ့ဆင်းရင်ပြီးတော့လိုအပ်တဲ့လောက်လိုအပ်တဲ့အစားအစာအာဟာရပြည့်တဲ့အစားအစာပုံမှန်လေးစားပြီးလို့တဲ့ပုံကကြတော့ကောင်းကျိုးသုံးမျိုးပြန်ရတယ်ယောဂဗျာနဲတယ်အရွယ်တင်တယ်အသက်ရှိတယ်ဒါကြောင့်အစားနဲ့ပတ်သက်ပြီးစဉ်းကျင်တတ်ဖို့ပါပဲအခုကြည့်ကြစို့အစားစားပြီတဲ့မိမိနှစ်သက်တဲ့အစားအစာကိုစားရင်ဒုက္ခဝေဒနာပါဝေဒနာချမ်းသာတဲ့ဝေဒနာအဲ့တော့နှစ်သက်တဲ့ဒုက္ခဝေဒနာဆိုရင်တရားသဘောမသိရင်လောဘဖြစ်တယ်ဘာဖြစ်လဲလောဘဟာကုသလအာကုသလအာကုသပါဗျာကြည်စမ်းကိုယ်ပြည့်စင်းတဲ့ကိုအာကုသဖြစ်ရတာတရားမသိဘူးဘယ်လောက်ဆိုးတုံးလဲ
ဒါပေမဲ့မိမိမကြိုက်နေတဲ့အစားစာကိုစားရရင်ဒုက္ခဝေဒနာဘာဝေဒနာဒုက္ခဝေဒနာကြဒေါသမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာဒေါသဟာကုသိုလ်လားအကုသိုလ်လားအကုသိုလ်ပါခင်ဗျာကိုယ်ဥစ္စာနဲ့ကိုအကုသိုလ်ဖြစ်နေတာတရားမသိဘူးဘယ်လောက်ဆိုးရလဲလို့ဒီတော့ယောဂီတို့ပြုံးတယ်ဖြစ်ခြင်းဖို့အတွက်ကတခုတည်းအစကျင့်ရတာဘယ်လိုကျင့်မလဲတဲ့ကဲအဲ့ဒီကောင်းတဲ့ရတာစားတဲ့အခါမှာရောခံစားတဲ့ဝေဒနာကန္တာဟာငါဟုတ်သလားအဲ့ဒါသိထားလိုက်ရတယ်ဝေဒနာဟာငါမဟုတ်ဘူးနောက်အဲ့ဒီစားတဲ့ဝေဒနာကန္တာအောင်မြဲရလားမမြဲဘူးတစ်ဆက်ကမှသူလည်းအခြေမောင်းကတိသိင်းဖြစ်ပြတာပဲဒါကြောင့်ယောဂီတို့ကကောင်းတဲ့ဝေဒနာလေးခံစားလည်းပဲဒီလိုကျุလိုက်သမှာလိုက်ဆိုဝေဒနာတွေငါမဟုတ်ဝေဒနာတွေငါမဟုတ်ဝေဒနာအိဋ္ဆာဝေဒနာအိဋ္ဆာဒါအဲ့လိုကျุတော့ယောဂီတို့လောဘလာသေးလားချက်ချင်းအဲ့ဒါမက်ကတပ်ပလိုက်တာလောကီမက်ကအဝိပဿနာပဲတပ်ပန်မကောင်းတဲ့မကြိုက်တဲ့အစားအစာကိုစားတော့ဟောဒုက္ခဝေဒနာမလာဘူးလားမလာပါဘူးဒီခါမှာယောဂီများကြီးရှုလိုက်စမ်းလိုက်ဆိုတော့မှဝေဒနာတွေငါမဟုတ်ဝေဒနာအိဋ္ဆာဝေဒနာအိဋ္ဆာအဲ့ဒီဒုက္ခဝေဒနာရောငါဟုတ်သလားဟုတ်ပါပါပြီးတော့မြဲသလားမြဲပါပါအဲ့ဒါသိရင်ကြော်ပြီးယောဂီတို့အဲ့ဒီလိုယောဂီများဟာမြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းထိတိုင်းတွေးကြတယ်ဒီတိုင်းမရှိနေနော်မြင်တဲ့အခါမှာမြင်ရတဲ့အရာမခံစားဘူးလားမခံစားပါဘူးဒီအခါမှာလည်းပဲဒီလိုရှိအောင်ပါပဲဝေဒနာဒီငါမဟုတ်ဝေဒနာအိဋ္ဆာဘယ်လိုရှိမှာဝေဒနာဒီငါမဟုတ်ဝေဒနာအိဋ္ဆာကြားတဲ့အရာခံစားရင်ရောဘယ်လိုရှိမှာတော့ဝေဒနာအိဋ္ဆာနောက်နားနဲ့ရတာခံစားရင်ဘယ်လိုရှိမှာတော့ဝေဒနာဒီငါမဟုတ်ဝေဒနာအိဋ္ဆာစားရတာခံစားရင်ရောဝေဒနာတွေငါမဟုတ်ဝေဒနာအိဋ္ဌာထိတဲ့ရတာခံစားရင်ရောတွေးကြံတဲ့ရတာခံစားရင်ရောဝေဒနာတွေငါမဟုတ်ဝေဒနာအိဋ္ဌာယောဂီများအဲ့ဒီဝေဒနာရှိခွာတာဝေဒနာနုပဒနာတတိပဋ္ဌံဘာတတိပဋ္ဌံဒါတယောဂီတို့ညီကုန်းချုပ်ကြဆုံးနော်ပြည့်စုံပါပြီညီကုန်းချုပ်ကနေမှအတွေ့အကြုံတစ်ခုထည့်ပေးလိုက်ရှင်တာကယောဂီများဒီနေ့စဉ်တနာယီနှစ်နာယီစသည်အပြင်တရားရှိမှတကယ်လို့နေ့စဉ်မှလည်းရှိမှပြပါနေ့စဉ်ချင်းဆိုတာကမလွယ်ပါဘူးဒီနေ့တနာယီနှစ်နာယီထိုင်ဖို့ခဲရင်လည်းနေ့စဉ်ရှိမှတာကသက်တာတယ်လွယ်ကူတယ်ပြီးတော့နေ့စဉ်ချင်းကပိုများတယ်ဆိုကြတော့ဗျာတနေ့မှ365ရက်ရှိတယ်ဆယ်စကန်6ရက်ဝင်ရပောင်60ပဲအတက်ခွင့်ရှိတာရပောင်305ရက်ကအလကားဖြစ်မနေဘူးလားအေးအခုဦးဇင်းတို့ဒီမှာပေးတဲ့နေ့က365ရက်လုံးရှိတဲ့နေ့ဖြစ်ပါတယ်တရားစကားမဝင်တဲ့အချိန်မှာလဲရှုလို့မရဘူးလားရတယ်လေတခုခုမြင်တာနဲ့ဝေဒနာတွေငါမဟုတ်ဝေဒနာအိဋ္ဌာအကိုင်းစိတ်ရရှုတာမရဘူးလားဟာတရားပဲဒါကြောင့်နေစဉ်လဲရှုသလိုနေစဉ်သွားရင်လိုင်းဆိုင်တောင်းရင်လည်းပဲဝေဒနာတွေငါမဟုတ်ဝေဒနာအိဋ္ဌာလို့ရှုပွားပြီးတော့ဒီဘဝမှာတင်မဲ့မက်ဖို့ရတဲ့ပုဂ္ဂိုလ်များမောချမသွေဖြစ်ကြပါစေကုန်တည်းတရားနာပြည့်တော်ပေါင်းသူတော်ကောင်းအလုံးယင်းလေးကစပြီးတော့ဘေးရန်ကြောင့်ကြဆင်းရဲခြင်း၍ကိုယ်စိတ်နှဖျားချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒပြည့်ဝကြပါစေ။